သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1368ခုနှစ်တဘောရလပြည့်ကျော်9ရက်နေ့နေ့လယ်တွင်ဧရာဝတီတိုင်ဟင်္ဒရာမြို့နယ်ဘုရားကုန်းကြီးရွာလောကရန်အောင်စေတီတော်အာယုံကံတသောအတွင်၌ဒုတိယအချိန်မြောက်ကျင်းပအပ်တော်ကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုတဆရာတော်ဘုရားကြီးဥပနိဒယအတိုင်းညွန်ကြားပြတတ်သည့်ဓမ္မနုပဒနာတတိပဌံခொနည့်ရဲ့တရားစခန်းအလုတ်ပေးပွဲ၌ဟောကြားအပ်တော်ဓမ္မစကြာတရားတော်ဒီနေ့သတ္တမပိုင်းဆက်ပြီးတော့ဟောကြားနာကြားရအောင်မိကုံပိုင်းပေါ့ဒီတရားဒေသနာတော်ကိုမဟောကြသေးမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိန်တရားသုံးလောကတောတာတပည့်ညုမြတ်စွာဘုရားကိုဣတိပတနာမိဂရောင်တော်အတွင်မှပင်စဝဲကြီး၅ဦးနဲ့အတင်းချင်းအနန္တညပြားလှသောနတ်မြတ်မှာပြိတ္တတို့အားတရားဟုဓမ္မစကြာဟောကြားနေတဲ့ပုံတော်ဂုံတော်ကိုအာယုံပြုပြီးတော့ရှ िख ိုးကြည်ညိုကြရအောင်အားလုံးသောတရားနာပရိသတ်ပေါင်းတော်ကောင်းတို့ကလည်းဝါစုလည်းပြည့်နေညနေစည်းစာအချိန်ဝင်းလူဆဲဆဲနေမင်းကြီးကအယောင်ရဲနေပြီးတော့လာပြည့်နေညအခါဖြစ်တဲ့အတွက်လာမင်းကြီးကလည်းထိမ့်ထိမ့်သားလို့ထွက်လာတဲ့အချိန်နေနဲ့လာနဲ့အပြိုင်တောက်ပနေတဲ့အချိန်မှာနေလာတို့ထက်တောက်ပမှုတန်လို့တဲ့ဗုဒ္ဓမြတ်စွာကမိဂရဟံတော်အတွင်မှာတိတ္တပင်ရင်တရင်သုံးလို့ရှင်နာကပင်စဝက်ကြီး၅ဦးနဲ့နတ်ပြမပရိသတ်တို့အားဘုရားရှင်တရားဦးဟောနေတဲ့ပုံတော်ကိုအာယုံပြုထားကြပါ။အာခိလကုဏဏိဒါနောယောမှုနိုင်တော်ပကံတဝံဝနမိတိပတနာဝံပညတာနံနိကေတံဒိမကုတလေစေရန်ဓမ္မစကံဘောတော်တမတုလာမပိကံတံဝန္ဒနိယံနမမိအာဒီလာကုဏဏိဒါနောယောမှုနိုင်တော်ပကံတဝံဝနမိတိပတနာဝံတညတာနံနိကေတံဒိမကုတလေစေရန်ဓမ္မစကံဘောတော်တမတုလာမပိကံတံဝန္ဒနိယံနမမအာဒီလာကုဏဏိဒါနောတရိဒကုဏဏထာနဝေရှိသမျှအုတ်သုံးတောင်းသိန်ကုန်တို့ပေါင်းစုံစုသည့်ဆွေမယာတိဖြစ်တော်မူပါပေထတော်ယောမှုနိုင်တော်အဂါရိကသတ္တယပြမူနိငါတို့၏ဥဖြာပရမေသုံးလူဆွေဖြစ်တော်မူသောအရှင်ဘုရားရှင်ကိုရောမြတ်ကြီးသည်မင်းညတာနံကိုနှုတ်နှလုံးသုံးပါးလုံးကိုဆောင်းသုံးနှိပ်ခွတ်တမပတ်ဟုအမြတ်ချမ်းသာမြတ်ရသာဖြင့်အခါကိုခန့်ကုန်စေချွန်းသည့်ယန္တာတခင်ပိစေကဗုဒ္ဓရှင်တို့၏နိဂေတံအင်္ဂါငါးရပြည့်စုံလာသဖြင့်ကိန်းဝတ်ပြောအောင်စံနေညောင်းသည့်ရွှေချောင်းတော်တပွဲလေးဖြစ်တော်မူပါပေထသောဣတိပတနာဝံဖယပစ္စေကအရိယတို့အာကာတကွင်မောကံငင်မှပရပြာတလင်မြေပြင်သို့တက်ဆင်းရာပရပြာတလင်မြေပြင်မှအာကာတကွင်မောကံငင်သို့ပြန်တက်ရာမင်္ဂလာတုတိတမုတိဖြင့်ဣတိပဒနာနာမကျူတိထုသောမည်လည်းရှိတော်မူပါပေထသောဝနံမိဂရာဟံယကုံသားမောဘိမေတောတုဥပကန္တဝတရားခြင်းဘက်ပိစဝတ်တို့ကိုဖို့မဲ့ရတာပိစိတ်ငါဟုမဟာကရုဏာပြတံကြွမြန်ကရောက်တော်မူပြီး၍တဟေမိဂရာဟံယကုံသားမောတို့ဘိမေတော၌အကုတလေစေရန်အဝိဇ္ဇာမြင်မှာပွားစီရသည့်ပါပညစ်ကြမကောင်းမှုအကုတုဟုသမျှတို့ကိုတကုမကြံပယ်လံဖြတ်တော့တော်မူတတ်ပါပေထသောဓမ္မစကံဓမ္မစကြာဒေသနာမြတ်သူတရားဦးကိုဘဝတော်လေစေဖြစ်စေဟောမြတ်တော်မူခဲ့ကြပြီဝါဘောတော်ဒွေမေဘိကဝေအန္တံပပ္ပစီဒေနနတေဝိတ္တပါစဖြာ၍သက္ကဝါအပေါင်းတိုင်တောင်းကိုရញ្ញောင်းစုဝေဟောမြတ်တော်မူခဲ့ကြပြီအတုလန္တရိဒဂုံဓမ္မဂုံတို့နိုင်ဘုံယူပိတုမရှိတံအတုရိယကျေစုဂုံအတုတို့ဖြင့်ချီကျူးနောက်လုံးပြည့်စုံတော်မူပါပေထသောအဘိကံတံဗတ်တိန်တလက္ခဏသီရာနုပြည့်စုမညီတို့ဖြင့်နုလီနုပြောရှင်ရွှေစရာကကြီးညိုဝဲလေးရှိတော်မူပါပေထသော
ဝန္ဒနေယလူမင်းနာမည်ပြမမင်းတို့၏ဝတ်စင်ဥက္ခိုက်ရှင်ညွတ်တိုက်ပြီးကိုခန္ဓာတိကျေစွာရဟံသရှိတော်ကုန်သူတို့ဖြင့်ကြည်ကျူလောက်လုံးပြည့်စုံတော်မူပါပေထသောဓမ္မနိုင်တံအဂရိကဇပ်ပြီးအပြာမူနီငါတို့၏ဥပြာပရမေသုံးလူဆွေဖြစ်တော်မူသောသူဖျားရှင်ကိုရောမြတ်ကြီးကို အဟံယောင်းနန္ဒပြဟုတ်မှန်ရကိုသူငါမိခေါ်တပီတော်သည်နမမိကိုနှောင်းနှလုံးသုံးပါပြောင်းပြမန်ကိုလျှော့၍ကရောမြတ်တို့ကိုလျောကရှိခုံးနိုင်မှဤရှင်ဘုရားမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်ကျွန်ုပ်တို့သည်နမမမင်္ဂလာသရဏလက်ဦးစားနိုင်ကြည်စွာကိုယော ဥဇောမြတ်တို့လက်ဆောင်မူကရှေခိုးဦးညွတ်ကြပါကုန်၏အရှင်ဘုရား။သုံးနောက်ကဒုဋ္ဌတပ္ပိညုမြတ်စွာဘုရားကိုရှေခိုးကြီးညွတ်ကြပြီးတဲ့နောက်ဓမ္မစကြာတရားတော်ဆတ်ဓမ္မပိုင်းဏီကုံပိုင်းကိုဟောကြားနာကြရအောင်။ ဒီဓမ္မစကြာတရားတော်မှာဗုဒ္ဓမြတ်စွာကပထမဦးဆုံးတရားနှလုံးကျင့်သုံးတဲ့ပုဂ္ဂိုလ်တွေရှောင်ကျင်ဖို့အစွမ်းနှစ်ပါးအဲ့ဒီအစွမ်းနှစ်ပါးကိုဟောပြီးတော့မှလိုင်းနာကျင့်သုံးဖို့ဆိုပြီးတော့မေစိမပฏิပဒအလယ်လိုက်ကျင့်စဉ်မေကင်ရှိပါမေကင်ရှိပါကိုကျင့်တဲ့ပုဂ္ဂိုလ်တွေသိနိုင်တဲ့သစ္စာ၄ပါးဆိုပြီးတော့အစဉ်တိုင်းဟောခဲ့တာ အလုံးပြီးသွားတဲ့ဏိဂုံးမှာဗုဒ္ဓမြတ်စွာကအဲ့ဒီသစ္စာ၄ပါးကိုမဲ့တင်ရှင်းပါနဲ့ကျင့်ပွားလို့ရှိရင်သိဘုံဉင်ဘုံတွေကိုဆက်ပြီးတော့ဟောပါတယ်သစ္စာ၄ပါးရှိတယ်သစ္စာဘယ်နှပါး၄ပါးကဲပြောကြည့်ပါလေဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာအဲ့ဒီသစ္စာ၄ပါးမှာ တပါးတပါးကိုသိဘုံသိနိသုံးမျိုးရှိသစ္စာဉာဏ်ရယ်ကိစ္စဉာဏ်ရယ်ကတဉာဏ်ရယ်လို့သစ္စာတပါးတပါးမှာသိဘုံသိနိဘယ်နှမျိုးသိသစ္စာဉာဏ်နိကိစ္စဉာဏ်သုံးကတဉာဏ်ဒါမြင့်ရေသစ္စာတပါးမှာသုံးပါးရှိတော့သစ္စာ၄ပါးဆိုတော့7ပါးအဲ့ဒါကိုဒီဓမ္မစကြာတရားတော်ဏိဂုံးဥက္ကဏီမှာဗုဒ္ဓမြတ်စွာက ဧဝံတိပရိဝတံဒွါရတကာရံယထာဘူတံညာနာတတနံသူဝိတုဒ္ဓဟောတိဆိုပြီးတော့တမျိုးတမျိုးမှာသုံးမျိုးသောအပြန်အလှန်သိစရာနဲ့အလုံးပေါင်း12မျိုးသောအချင်းအရာသိဖို့သိကြီးတွေကိုဘုရားရှင်ဆက်ဟောတယ်။ကြည့်တော့ဦးဇင်းတို့ဒုက္ခသစ္စာသမုဒိယသစ္စာနိရောဓသစ္စာမေဃသစ္စာဆိုတဲ့သစ္စာ၄ပါးမှာတမျိုးတမျိုးမှာဉာဏ်ဘယ်နှခုလဲ၃ခုအဲ့တော့ သစ္စာဉာဏ်ကိုသစ္စာ၄ပါးနဲ့အရင်ပြောမယ်ပြီးတော့မှကိစ္စဉာဏ်ကိုသစ္စာ၄ပါးနောက်ပြီးတော့မှကတဉာဏ်ကိုသစ္စာ၄ပါးအဲ့တော့ဉာဏ်တစ်မျိုးနဲ့သစ္စာ၄ပါးဉာဏ်တစ်မျိုးနဲ့သစ္စာ၄ပါးဆိုပြီးတော့ဘယ်နှပြန်ပြောရမှာလဲ၃ပြန်เนาะအဲ့တော့ဒုက္ခသစ္စာကိုသွားမယ်ဣဒံဒုက္ခအရိယသစ္စံတိမေဘိကဝေဘုဗ္ဗေအနတ္တုတေတုဓမ္မေတု သက္ခုံဥဒ္ဒပါတိညာဏံဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇာဥဒ္ဒပါတိအာလောကဥဒ္ဒပါတိယံတော်မြတ်ဦးချစ်သားတို့ဒီတရားဟာဒုက္ခသစ္စာပဲလို့ရှေးတုန်းကမသိဘူးတဲ့တရားတွေပေါ်မှာငါဘုရားရှင်သည်အသိဉာဏ်မျက်စိတွေပွင့်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးအလင်းရောင်တွေပေါ်ခဲ့ပြီးတဲ့ ဒါဟာဒုက္ခသစ္စာဘာပဲလို့ရှေးတုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာငါအခုသိပြီလို့ဘုရားပြောတာဟုတ်ပါဘူးအဲ့တော့ဒုက္ခသစ္စာနဲ့ပတ်သက်လို့ဟိုနေ့ကသစ္စာ၄ပါးခန်းမှာပြောခဲ့ပြီးဇာတိကစပြီးတော့ခန္ဓာ၅ပါးအဆုံးเนาะဇာတိပိဒုက္ခသရပိဒုက္ခပြာတိပိဒုက္ခမရဏံပိဒုက္ခအပိယိနံပိယောကဒုက္ခပိယိဝိပယောကဒုက္ခ ယံပိသနာလပတိတံပိဒုက္ခံမံခိတေနပင်စုပါဒံနေခန္ဓာဒုက္ခတဲ့ဒုက္ခသစ္စာဟောတဲ့ခါမှာဘုရားဒီတိုင်းဟောထားတာနော်တစ်ခေါက်ပြန်ညွှန်ကြည့်မယ်
ဆိုကြည့်လိုက်ဖြစ်ဩနာသိဆင်းရဲတွေခေါ်လေဒုက္ခသစ္စာပင်မုန်တာနှင့်တွဲချစ်တာကွဲဒါလည်းဒုက္ခပင်လူတာမရဆိုဒုက္ခတူတူပြောရလျင်စွဲလန်းအယငါခန္ဓာသစ္စာဒုက္ခပင်နောက်ဆုံးအချင်းချုပ်ပြောတော့တဏ္ဍဒိဋ္ဌိတွေနဲ့ငါကူငါဟာငါဥစ္စာလို့စွဲလန်းเสียခန္ဓာငါပါသိဗတ္တသဒီခန္ဓာငါးပါးဒုက္ခသစ္စာလို့ခင်ဗျားဟောခဲ့ပြီနော်အဲ့ဒီလိုခန္ဓာငါးပါးဟာဒုက္ခသစ္စာပါပဲလို့ရှင်းတုံကငါဖျားမသိခဲ့ပါဘူးတဲ့ဒုက္ခရတ္တိယအကျင့်ကို6မိနစ်ကျင့်သုံးနေတဲ့အချိန်မှာတို့ဖျားသိခဲ့သလားမသိခဲ့ဘူးဒါကြောင့်ရှင်းတုံကငါဖျားမသိခဲ့ဘူးအဲ့ရှင်းတုံကမသိခဲ့ဘူးသေးတဲ့တရားတွေအပေါ်မှာအခုငါဖျားအသိဉာဏ်မျက်စိဖြစ်ခဲ့ပြီဒီခန္ဓာငါးပါးဟာဒုက္ခသစ္စာပဲလို့သိပါပြီလို့ဘုရားကအခုသစ္စာလေးပါးသိတဲ့အကြောင်းကိုဝန်ခံတော်မူတာနော်ကဲခန္ဓာ၅ပါးဒီပါသစ္စာဒုက္ခသစ္စာဟိုဒုက္ခသစ္စာခန္ဓာကသိသိချာချာပြောခဲ့ပြီနော်ဘဝတစ်ခုလုံးမှာကြုံတွေ့နေရတဲ့ဒုက္ခမှန်သမျှဘာရှိလို့လဲခန္ဓာရှိလို့ခန္ဓာမရှိရင်ဒီဒုက္ခတွေတွေ့မလားဒါကြောင့်မလို့ခန္ဓာကြီးဒီပါသစ္စာအဲခန္ဓာကြီးဟာဒုက္ခသစ္စာတဲ့အဲ့ဒီခန္ဓာငါးပါးဒီဒုက္ခသစ္စာပါပဲလို့သိတဲ့ဉာဏ်ကိုသစ္စာဉာဏ်ဗာဉာဏ်နဲ့သစ္စာဉာဏ်เนาะနောက်တစ်ခါဤဒံဒုက္ခသမုဒယောအရိယသစ္ဆံတိမေဘိကဝေဘုဗ္ဗေအနနုတ်တုတေတုဓမ္မေတုသကုံဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဥจิตတုဒီတရားကတော့သမုဒိယသစ္စာပဲလို့ရှင်းတော့ငါမသိဘူးသေးတဲ့တရားတွေပေါ်မှာငါဘုရားရှင်အသိဉာဏ်မျက်စိပွင့်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ရဟန်းတော်များဥစ္စာတို့ဒီတရားကတော့ဆင်းရဲဖြစ်ကြောင်းအမှန်သမုဒိယသစ္စာပဲလို့ရှင်းတော့ငါမသိဘူးသေးတဲ့တရားတွေပေါ်မှာငါဘုရားအသိဉာဏ်မျက်စိဖြစ်ခဲ့ပြီးကိုယ်တိုင်ကိုယ်ကျသိခဲ့ပြီးလို့ဘုရားရှင်ဝန်ခံတာနော်ကဲဒီတော့သမုဒိယသစ္စာဆိုတာဟိုတနည်းကပြောခဲ့တယ်ဗာလေတဏ္ဍနော်ယာယန္တနာပောနဘဝိကနန္ဒီရာကသဟကတံတတရတတရာပိနန္ဒီနိဘေယတိတံကာမတဏဘဝတဏဝိဘဝတဏတိတဲ့တဏဘယ်နှမျိုး၃မျိုးကာမတဏရဲ့ဘဝတဏရဲ့ဝိဘဝတဏရဲ့အဲ့ဒီ၃မျိုးဒီဘဝတစ်ကိုဖြစ်စေတတ်တယ်နှစ်သက်ချင်းတတ်မဲ့ချင်းနဲ့တကွဖြစ်တယ်ရောက်ရာဘဝရရာအာယုန်တွေနဲ့ပြောမွေးတတ်တယ်အဲ့ဒီလိုမတ္တိတွေရှိနေတဲ့တဏ္ဏသုံးမျိုးဒီပါသစ္စာသမုဒိယသစ္စာအဲ့ဒီတဏ္ဏသုံးမျိုးသမုဒိယသစ္စာလို့ရှင်းတုံးကငါဖျားမသိခဲ့ပါဘူးတဲ့အခုမှအဲ့ဒီအသိကိုငါဖျားရခဲ့တာဩဒီတဏ္ဏဟာသမုဒိယသစ္စာသင်ရဲ့ဖြစ်ကြောင်းအမှန်ပါပဲလို့အခုမှအသိဉာဏ်မျက်စိတွေဖြစ်ခဲ့တာလို့သမုဒိယသစ္စာသိကြောင်းကိုလည်းဖျားဝန်ခံနေနော်ကဲဒါမြင်ရင်ဒါသမုဒိယသစ္စာပဲဒီတဏ္ဍသုံးမျိုးဟာသမုဒိယသစ္စာပဲလို့သိတဲ့ဉာဏ်ဒီပါလေသစ္စာဉာဏ်เนาะအဲ့တော့ဒီသစ္စာဉာဏ်နဲ့ပတ်သက်လို့လင်္ကာလေးတစ်ပိုက်အားလုံးဆိုကြည့်လိုက်ရှင်းနောက်ကာလရှင်းနောက်ကာလမေခဏမှာလေသစ္စာသိတာသစ္စာဉာဏ်ရှင်းနောက်ကာလမေခဏမှာလေသစ္စာသိတာသစ္စာဉာဏ်ကဲအလေကောင်ကမဉဏ်ထအလေကောင်ကဗာဉာဏ်မဉဏ်ရဲ့ရှေ့မှာဝိပဿနာနော်မဉဏ်ရဲ့နောက်မှာဖို့မပြီးရင်ဖို့လာတယ်နော်အဲ့တော့မဲ့ရဲ့ရှေ့မဲ့ရဲ့နောက်မဲ့နဲ့ပေါင်းတော့အချိန်မနှမျိုးလဲ၃မျိုးအဲ့ဒီအချိန်၃မျိုးလုံးမှာသစ္စာ၄ပါးကိုသိတာပြီးဗာဉာဏ်နဲ့သစ္စာဉာဏ်အရိယမဉ္ဇဉ်မပေါ်ခင်ဝိပဿနာအခိုက်တုံးကလည်းသစ္စာလေးပါးကိုသိတယ်။အရိယမဉ္ဇဉ်အခိုက်မှလည်းသစ္စာလေးပါးကိုသိတယ်။အရိယမဉ္ဇဉ်ဖြစ်ပြီးဘုံဉ္ဇဉ်ရောက်တဲ့အချိန်မှလည်းသစ္စာလေးပါးကိုသိတယ်။အဲလိုမဲ့ရဲ့ရှေ့မဲ့ရဲ့နောက်နဲ့မေခဏရှေ့နောက်ကလမေခဏမှလေးသစ္စာသိတာသစ္စာဉာဏ်
အဲ့ဒီအချိန်သုံးမျိုးမှာသစ္စာလေးပါးကိုသိတာသိဗဉ္ဇဏ်နဲ့သစ္စာဉာဏ်သိဖို့ကိုပြီးတော့ပြောမယ်နော်ဝိပဿနာခိုက်မှာသစ္စာလေးပါးသိဖို့မဲ့ဉဏ်ခိုက်မှာသစ္စာလေးပါးသိဖို့မဲ့ဉဏ်အခိုက်ကိုပြောပြီးရင်နောက်ဘုံဉာဏ်ကပါသွားပြီလားအဲ့လိုသစ္စာလေးပါးသိဖို့ကိုပြီးတော့ပြောမယ်သစ္စာကိုလေးပါးကိုသိတာသိသစ္စာဉာဏ်ဒါကိုအရင်ပြောမှာနော်သစ္စာလေးပါးသိတာဒီပါလေသစ္စာကဲဒီတဏ္ဍသုံးမျိုးဟာသမုဒိယသစ္စာပါဆင်းရဲဖြစ်ကြောင်းအမှန်ပါပဲလို့သိတာဗဉ္ဇဏ်လေသစ္စာဉာဏ်ကဲနောက်တစ်ခါนิโรธทิสสาอีดันทุกขนิโรธอริยทิสสังปิเมภิกขเวปุพพิอนัตตุตุเตตุธัมเมตุสกังอุตตปาติญาณังอุตตปาติปัญญาอุตตปาติวิสสาอุตตปาติอาโลโกอุตตปาติยันโนมยาอุจินตาโตดิติยะก็รဒုက္ခချုပ်ရန်និရောဓသစ္စာအမှန်ပါပဲလို့ရှေးတုန်းကမသိခဲ့ဘူးသေးတဲ့တရားတွေပေါ်မှာငါဗျာရှင်အသိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိသဉာဏ်တွေပေါ်ခဲ့ပြီးအလင်းရောင်တွေထွက်ခဲ့ပြီးတဲ့ဒီတရားကဒုက္ခချုပ်ရန်និရောဓသစ္စာပဲလို့ရှေးတုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာငါဗျာအခုကိုယ်တိုင်ကိုယ်ကျသိခဲ့ပြီးလို့និရောဓသစ္စာကိုသေသေးချာချာသိရောက်ခရာဝန်ခံတာအဲ့တော့ညီတော်ရသစ္စာကကဘုသစ္စာလေးပါးကတော့ပြောခဲ့တယ်ယောတတ္တယေဝတနာယအပေသဝိရာကနေရောတော်ဇာကောပတိနေတေကောမုတ်တိအနာလယောတဲ့အဲ့ဒီတဏှာချုပ်သွားတာဒီဘာသစ္စာလဲနေရောတတ္တတဏှာချုပ်တဲ့အတွင်ဒုက္ခတွေနဲ့ချုပ်သွားတယ်အဲ့တော့ဘုတနည်းရလင်္ကာလေးဆိုခဲ့ပါတယ်တဏှာချုပ်ကနေရောတဒုက္ခချုပ်အမှန်နော်တဏှာချုပ်သွားတဲ့အတွက်ကြောင့်မို့လို့ဒုက္ခတွေမှာချောက်သွားတယ်အဲ့ဒီလိုတဏှာချောက်သွားတဲ့သဘောတည်းဘာသစ္စာလဲនិရောဓသစ္စာအင်းတဏှာချောက်သွားတဲ့သဘောတည်းនិရောဓသစ္စာတဏှာချောက်သွားတဲ့အတွက်ဒုက္ခအလုံးချုပ်ငိမ့်သွားတဲ့အငိမ့်တဲ့သဘောဟာនិရောဓသစ္စာပါပဲလို့ရှေးတုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာငါဘုရားယခုအသိဉာဏ်နဲ့ဖြစ်ခဲ့ပြီလို့និရောဓသစ္စာကိုငါကိုယ်တိုင်သိပြီးပါပြီလို့ဘုရားဝန်ခံတယ်နောက်တစ်ခါမက်ကသစ္စာဣဒံဒုက္ခនិရောဓဂามិនិပရိပရာရိယသစ္စံဣဒံဒုက္ခនិရောဓဂามិនិပရိပရာရိယသစ္စံတိမေဘိကဝေပௌပေအနတ်နုတုတေတုဓမ္မေတုသက္ကံဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဥစ္စနာတို့ဒီတရားကတော့ဆင်းရဲချုပ်ရာနိဗ္ဗာန်ကိုရောက်ကြောင်းအမှန်မေတ္တာသစ္စာပါပဲလို့ရှေးတုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာငါဗျာအသိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိသဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေပေါ်ခဲ့ပြီးတဲ့ဒီတရားကတော့ဆင်းရဲချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဆုံးအမှန်ပါဠိလိုပြောတော့မေတ္တာသစ္စာအဲ့မေတ္တာသစ္စာပဲလို့ရှေးတုန်းကမသိသေးတဲ့တရားတွေပေါ်မှာအခုသိခဲ့ပြီလို့မေတ္တာသစ္စာကိုကိုယ်တိုင်ကိုယ်ကျသိပါတယ်ဆိုတဲ့အကြောင်းကိုဘုရားဝန်ခံတယ်နော်ကဲဒီတော့မေကတိသသရာကမေခင်မနေပါရှင်းပါကဲပြန်ပြောကြည့်စမ်းပါလေသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာသီဝောသမ္မာဝါယာမောသမ္မာတတိသမ္မာသမာဓိဘယ်နှမျိုးလဲအဲ့ဒီရှင်းမျိုးဟာဆင်းရဲဒုက္ခအလုံးတို့ရဲ့ချုပ်ငြိမ်းရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ကောင်းကြီးပဲအကျင့်ကောင်းအမှန်ပါပဲလို့ရှိတော့ကငါဘုရားမသိခဲ့ပါဘူးအခုမှသိပါပြီလို့မေကသစ္စာသိချောင်းကိုလည်းထုတ်ကုန်တာဝန်ခံတယ်နော်အဲ့တော့သစ္စာ၄ပါးကိုဘုရားမသိဘူးလားသိလားအေးသိတော့ဘယ်လိုသိတာလဲမဲ့ရဲ့ရှေ့ဖို့မှလည်းသိတယ်မဲ့ကာလမှလည်းသိတယ်မဲ့ရဲ့နောက်ဖို့မှလည်းသိတယ်ကာလဘယ်နှမျိုးသိတာလဲ၃မျိုးပါဗျာ၃မျိုးသိတာနော်ဒါကြောင့်ခုနလင်္ကာလေးကတစ်ခေါက်ပြန်လိုက်ဆိုကြည့်ရှေ့နောက်ကာလမေခဏမှာလေးသစ္စာသိတာသစ္စာဉာဏ်ကဲမဲ့ရဲ့ရှေ့ရဲ့မက္ကာလရဲ့မဲ့ရဲ့နောက်ကာလရဲ့ကာလသုံးမျိုးမှာသစ္စာ၄ပါးကိုသိတာသည်သစ္စာဉာဏ်နဲ့ကဲအဲ့ဒီသစ္စာဉာဏ်နဲ့သိပုံလေးကိုပြောပြမယ်မဲ့ရဲ့ရှေ့ဆိုတာဝိပဿနာမဲ့ရဲ့ရှေ့ဒီပါလေဝိပဿနာကိုတနည်းပြောခဲ့တယ်နော်မဲ့ဒီဟုသောနေထွက်ဖို့ဝိပဿနာဆိုတဲ့အာယုန်တက်မှာအာယုံမတက်ဘဲနဲ့နေမထွက်ဘူးအရင်ဆုံးအနိယောင်လေးတန်းတယ်အာယုံဆိုတာကကောင်းကင်ယံအရှိတ်ဘက်မှာနေတွေးတွေးအယောင်လေးတန်းလာတာကိုဘာလို့ခေါ်လဲအာယုံအရုဏောကိဉ္စီရတောတနည်းနည်းလေးနေတဲ့အယောင်နဲ့အဲ့ဒီအယောင်လေးထွက်ပြီးမှတဖြည်းဖြည်းနောက်ကနေလုံးကြီးပေါ်လာတာ
နေထွက်ဖို့အရင်ဆုံးပါတက်ရအောင်တက်တယ်အဲ့လိုပဲအရိယာမင်းညာပေါ်ဖို့တဲ့ရှေ့ကဝိပဿနာသွားရတယ်နော်ကဲအဲ့ဒီဝိပဿနာနဲ့ရှုတော့အရှုခံဒီဘာနဲ့ပါလဲယုံနဲ့တနည်းပြောရင်ခန္ဓာ၅ပါးနော်ခန္ဓာ၅ပါးပြောလဲဒါပဲယုံနဲ့ပြောလဲဒါပဲအဲ့ဒီခန္ဓာ၅ပါးအရှုခံယုံနဲ့တရားတွေကိုယုတ်တရားနဲ့တရားနှစ်ပါးခွဲပြီးတော့ယုတ်ကိုလည်းယုတ်လို့ရှုမယ်နာမ်ကိုလည်းနာမ်လို့ရှုပဲအဲ့လိုရှုရင်းနဲ့ယောဂီရဲ့မမာတိအညာအရင့်ကျက်လာသည့်အလျော်စွာမိမိရှုနေတဲ့အရှုခံအာယုယုတ်တရားနဲ့တရားတွေဟာခဏမဆက်တဲ့နဲ့ပျက်စီးနေကြတဲ့သဘောကိုမြင်သွားတော့အော်ဖြစ်ပြီးရင်ပြက်ကြတယ်ဘယ်မှမြဲကြလို့လဲမမြဲတဲ့အိစ္ဆတရားတွေပဲလို့ဝိပဿနာဉာဏ်ရင့်ကျက်လာတာနဲ့အမျှမမြင်နဲ့မြင်လားဝိပဿနာဉာဏ်ရင့်ကျက်လာတာနဲ့အမျှမိမိရှုတယ်ရှုကံအောင်လျက်ဖြတ်ခနဲ့ဖြတ်ခနဲ့ပျောက်သွားပျောက်သွားတဲ့အတွက်ငကိုတော့ငါနာတယ်ဆိုရင်လည်းဒီနာရဟာလေနိုင်ဝက်တဲ့ကစပေါ်လိုက်တာတဏှာကြီးလုံးလုံးမပြောင်းမချင်းကိုမပြောင်းဝိပဿနာဉာဏ်ရင်းရင်တန်တန်လေးဖြစ်လာတဲ့အခါကျတော့နာလိုက်ဖြတ်ခနဲ့ပျောက်သွားလိုက်နာလိုက်ဖြတ်ခနဲ့ပျောက်သွားလိုက်နဲ့တဏှာပိတဏတဏှာပိတဏဩတဆက်တဲ့နာနေတာဘယ်မှာဟုတ်လို့လဲတဏှာပျောက်တဏှာပေါ်တဏှာပျောက်တဏှာပေါ်နဲ့ပေါ်ပြီးတိုင်းပျောက်ပျောက်သွားကြတယ်မမြင်တဲ့တရားတွေပဲလို့မမြင်ဘူးလားအနိစ္စနော်အဲအနိစ္စလက္ခဏာကိုတွေ့ပြီးတော့ဖြစ်ချင်းပြက်ချင်းတွေကိုဒီထက်ပို့ပြီးတော့ရင့်တန်တဲ့ဉာဏ်လေးနဲ့မြင်လာတဲ့အခါကျတော့မိမိရှုတဲ့ရှုကံအာယုန်နဲ့အာယုန်တော့ဟာခဏမစက်တက်တက်နဲ့တပြန့်ပြန့်တပြန့်ပြန့်နဲ့ပြက်နေကြတယ်တပြန့်ပြန့်တပြန့်ပြန့်နဲ့ပြက်နေကြတဲ့အတွက်ဒီခန္ဓာကြီးဟာပြက်တဲ့ဘေးကြီးဆိုင်နေတယ်ဗာဘေးကြီးဆိုင်အပြက်ဘေးကြီးဆိုင်နေတာနော်အချိန်တိုင်းမလုပ်နေနဲ့ပြက်ဘယ်အာယုံကြည့်ကြည့်ပြက်နေတယ်ဘယ်အချိန်မှကြည့်ကြည့်ပြက်နေတယ်ဆိုတော့ပြက်နေတာကြီးပြက်စည်းနေတာကြီးကိုမြင်ရတော့ဒုပရိသတ်တွေချမ်းသာမှလားဆင်းရဲမှလားဟိုတုန်းကကြိုက်ချီယိုတောင်ကျောတစ်ချောင်းမှာတောင်တလုံးရေတွေပေါက်ထွက်တော့အဲ့ဒီတောင်ထဲကပေါက်ထွက်တဲ့ရေတွေဝေါကနဲ့စီးကျသွားတာတရွာလုံးကုန်အောင်ရွာစင်စက်ကနေနှုံကြီးဖြစ်သွားတယ်လူတွေပြေးလို့မလွတ်လိုက်ကြဘူးမနဲ့မိုးလေးတို့အဲ့ဒီတောင်ကြီးပေါက်ကြပြီးတော့တရွာလုံးမြုပ်သွားတယ်ပြက်သွားတယ်တရင်ကြတော့တခြားသွားအလုံးလုံးနေတဲ့ပုံစံတွေပြန်လာတော့ဒီလိုမြင်ကြီးလိုက်ကြည့်လိုက်ရောတချို့ကခြေထောက်တွေထောင်းလို့တချို့ကလက်တွေပေါ်လို့တချို့ကလက်ခလေးလေးပွေထားလို့ကြောက်အံ့အံ့နဲ့ပြေးကြယုံကြမှာပေါ့ဒါပေမဲ့လို့မလွတ်သွားဘူးတရွာလုံးနုံမြင်ကြီးဖြစ်မနေ့ကမှတစ်ပင်နေအိမ်လေးနဲ့လူလေးနဲ့စိမ့်စိမ့်ဆိုးဆိုးစီစီကံကရှိနေတဲ့ရွာတည်းဒီကနေ့မနေ့နုံမြင်ကြီးဖြစ်သွားပြီမနေ့ကမှချစ်ခင်လာပါတယ်ဆိုတဲ့ဇနီးမယားသမီးသားခင်မွန်းတဲ့လင်ယောက်ျားမိသားစုအထွေထွေနေခဲ့တဲ့ဒီရွာကြီးမှာအလုံးကျင်းသွားပြီဆိုတော့အဲ့ဒီပြက်နေတဲ့ရွာပြက်နုံမြင့်ကြီးကိုကြည့်ပြီးတော့အဲ့ဒီရွာသားတဲ့အဝေးမှာအလုတ်သွားလုတဲ့ပုံစံတွေပြန်လာတော့တခါတည်းအတတ်မထွက်ဘဲနဲ့မျက်ရည်ချပြီးတော့မဆင်းရဲဘူးလားဆင်းရဲတာပေါ့ကြည်ရင်ကြည်ရင်ကိုတခါတည်းဘိုးတော်ကဖြစ်ခဲ့တာဒီအကုန်လုံးမြင်ပြီးတော့စိတ်ထဲမှာဆင်းရဲပြီးမျက်ရည်တွေတွေ့တွေ့ချအဲ့ဒါဘာကိုမြင်လို့ပြက်စင်းနေတာတွေကိုမြင်လို့နော်အဲ့ဒီတိုင်းပဲဒုပရိသတ်တွေခန္ဓာကြီးဟာဘယ်နေရာရှုရှုဘယ်ချိန်ရှုရှုပြက်နေတာကြီးတွေ့လာတော့ဩအပြက်ပုံကြီးပဲဟဲ့ပြက်နေတာကြီးလည်းပဲဟဲ့ဘယ်မှာကောင်းတာရှာလို့ရတယ်လဲအပြက်ဘေးဆိုင်နေတဲ့ခန္ဓာကြီးပဲဆိုပြီးတော့ပြက်စင်းမှုဘေးကြီးကိုတွေ့တဲ့အတွက်ယောဂီရဲ့ဉာဏ်ထဲမှာဆင်းရဲလို့မြင်လာတယ်မမြင်ဘူးကမြင်လာအဲ့ဒီလိုဆင်းရဲမြင်လာတော့ဒါတွေမတွေ့ခြင်းမယုံခြင်းပါဘူးကောင်းတာလေးပဲလိုခြင်းပါတယ်တောက်တာကြီးတမ်းမှာရသလားမရပါဘူးဗျာကိုတောက်တာချက်တစ်ခုမှမရဘူးနော်ကိုအလိုချက်ပြုတ်ခြင်းလို့မရဘူးသူဖြစ်ခြင်းတိုင်းဖြစ်သူပြက်ခြင်းတိုင်းပြက်နေတဲ့အတွက်အလိုတဲ့အလိုမိမိအလိုချက်အစိုးတရားစီမံလို့မရတဲ့အတွက်အစိုးမရအနတ္တတရားတွေဒီယုံဉာဏ်ကိုရှုရင်းပဲလက္ခဏာရေသုံးပါမြင်လာတာနော်အနိစ္စလည်းမြင်လာတယ်ဒုက္ခလည်းမြင်လာတယ်အနတ္တလည်းမြင်လာတယ်ကဲအဲ့ဒီမှာဒုက္ခသစ္စာကိုပြောမှဆိုတော့ဒုက္ခကိုဥတည်သွားမယ်နော်ဒုက္ခကိုဥတည်သွားတော့ကဲဖြစ်ချင်းပြက်ချင်းဘေးကြီးနှိမ့်ဆက်နေတဲ့အတွက်ယောဂီကရှုတိုင်းရှုတိုင်းဘာကိုကြည့်တွေ့နေတာလဲပြက်တာကိုကြည့်တွေ့နေတာရုပ်ကိုရှုနဲ့ပြက်တာတွေ့တယ်နာမ်ကိုရှုနဲ့ပြက်တာတွေ့တယ်အဲ့လိုပြက်တာပြက်တာပြက်တာကြည့်တွေ့နေတဲ့အတွက်အပြက်ဘေးကြီးဆိုင်နေတဲ့ဩဆင်းရဲလာတဲ့ဒုက္ခတရားတွေပဲဆိုတော့ကဲဝိပဿနာဉာဏ်ခိုက်မှယောဂီဒီဒုက္ခသစ္စာကိုအာယုံပြုတ်ပြီးသိတယ်ဘာသစ္စာကိုအာယုံပြုသိဒုက္ခသစ္စာကိုအာယုံပြုသိတယ်နော်ဒါမြင့်ဒုက္ခသစ္စာအာယုံပြုသိတော့သစ္စာကဘယ်နှပါးသိရမှာလဲ၄ပါးဆိုကြည့်၄ကိစ္စတွင်၄ကိစ္စ
လေးသစ္စာတွင်တပါလျင်မက္ကသိမြင်လျင်လေးသစ္စာတွင်တပါလျင်မက္ကသိမြင်လျင်ကဲသစ္စာ၄ပါးမှာမဲ့ဉဏ်ကမြင်တာကတပါ၄ပါးလုံးကြခါတဲ့ तू ကမြင်သွားတာမဟုတ်ဘူးเนาะအာယုံပြုမြင်တာကတပါပဲအခုဝိပဿနာမဲ့ဘာမဲ့တယ်လဲဝိပဿနာမဲ့နဲ့အာယုံပြုပြီးသိမြင်သွားတာကဘာသစ္စာဒုက္ခသစ္စာခဏမဆက်တက်တက်ဖြစ်ဖြစ်နေတဲ့ဒုက္ခသစ္စာကြီးကိုတွေ့သွားတာနော်အဲဒုက္ခသစ္စာကိုအာယုံပြုသိတော့အဲ့ဒီဒုက္ခကိုမြင်နေတဲ့အချိန်မှာတဏှာပေါ်လာသေးလားမပေါ်နာဘူးနော်မြင်နေတာဒုက္ခကြီးဆိုတော့ဒီလိုချင်တဲ့တဏှာဖယ်လာမလဲအဲ့ဒါတဏှာကိုမပယ်ဘူးလားပယ်ထားလားအဲ့ဒါတဏှာကိုပယ်သောအဖြစ်သိတယ်တဏှာကိုပယ်သောအဖြစ်သိတယ်ဒီနေရာမှာပယ်တာကိုသိတယ်လို့ပြောတာပါဠိလိုပြောတော့ပဟာနာပฏิဝေဒပယ်သောအဖြစ်သိတာတဲ့အဲ့ဒါကိုဒေရောပြောလို့ရှိရင်ပယ်တာကိုသိတယ်လို့ပြောတာအဲ့တော့ဒုက္ခကိုအာယုံပြုတ်နေတဲ့အချိန်မှာတဏှာကိုပယ်မထားဘူးလားအဲ့ပယ်ထားတာကိုမလုပ်တယ်ခေါ်တယ်သိတယ်လို့ခေါ်တာနော်ပယ်တာကိုပဲသိတယ်လို့ခေါ်တာပဟာနာပฏิဝေဒတို့ကြတော့အာယုံပြုတ်သိတာဟုတ်တယ်လားအာယုံပြုတ်သိတာမဟုတ်ဘူးနော်အာယုံပြုတ်သိတာကဘာလဲဒုက္ခသစ္စာဒုက္ခသစ္စာတစ်မျိုးအာယုံပြုတ်သိလိုက်တာနဲ့တဏှာကိုပယ်သွားအဖြစ်သိပြီးသွားပြီတဏှာကိုပယ်ထားနိုင်ပြီပေါ့ဒါအဲ့ဒီတဏှာကိုပယ်ထားနိုင်တဲ့အချိန်မှာကြည့်လိုက်ပါဒါရီဟာဒုက္ခတွေပဲလို့အမှန်တမ်းသိနေတဲ့အတွက်ဒုပရိသတ်တွေမသိမှုဆိုတဲ့အဝိဇ္ဇာမချုပ်ဘူးလားချုပ်တယ်ဒီပရိသတ်သမုပ္ပါဒေသနာတော့အရသွားပြမယ်နော်ဒီဖြစ်ပြနေတဲ့ယုံနာခန္ဓာကြီးဟာဒုက္ခတစ္ဆာပဲလို့အမှန်တမ်းဝိပဿနာဉာဏ်နဲ့ရှုလို့သိနေတဲ့အချိန်မှာမသိမှုအဝိဇ္ဇာချုပ်တော့နော်အဝိဇ္ဇာချုပ်တော့ဘာချုပ်သင်္ခါရချုပ်သင်္ခါရချုပ်တော့ဝိညာဉ်ချုပ်တော့ဉာဏ်ရုပ်ချုပ်တော့သဠာယနာချုပ်တော့သဠာချုပ်တော့အဲ့ဒါတွေကဘာတစ္ဆာလဲဒါနဲ့ဒါတွေချုပ်တာဒီဒုက္ခတစ္ဆာချုပ်တာပေါ့နော်အဲ့တော့တဏှာချုပ်သွားတဲ့အတွင်းဒုက္ခလည်းမချုပ်ပါဘူးလားအဲ့ဒီဒုက္ခတွေတည်ငါတခဏချုပ်ငိမ့်ခြင်းသဘောတို့ဆက်ရောက်သွားတယ်เนาะကဲအဲ့ဒီလိုဆက်ရောက်သွားတာကိုသစ္စိကိရိယာပฏิဝေဒပါတယ်လေသစ္စိကိရိယာပฏิဝေဒမျက်မှောက်ပြုသောအဖြစ်သိသွားတယ်လို့ပြောတာเนาะမျက်မှောက်ပြုတယ်ဆိုတာဒီနေရာမှာနားလည်အောင်ပြောရင်ဆက်ရောက်သောအဖြစ်သိတယ်ဘယ်လိုတဲ့ဆက်ရောက်သူ့ကိုအာယုံပြုသိတာမဟုတ်ဘူးเนาะဒုက္ခတွေချုပ်သွားတယ်လို့အာယုံပြုသိတာမဟုတ်ဘူးဒုက္ခတွေခဏမစက်တက်တက်ဖြစ်ပြနေတဲ့ဒုက္ခသစ္စာကိုအာယုံပြုထားတာအဲဒုက္ခသစ္စာကိုအာယုံပြုသိနေတဲ့အချိန်မှာမသိမှုအဝိဇ္ဇာချုပ်သွားတဲ့အတွက်သင်္ခါရဝိညာဏ်ဏ်ရုပ်စတဲ့ဒုက္ခတရားတွေဘာဖြစ်သွားတာလဲချုပ်သွားတယ်အဲဒီလိုချုပ်ခြင်းသဘောတို့ဆက်ရောက်သွားတာကိုပဲမျက်မှောက်ပြုတယ်လို့သုံးတယ်နော်ချုပ်ခြင်းသဘောတို့ဆက်ရောက်သွားတာကိုပဲဗာလဲမျက်မှောက်ပြုတယ်အဲ့ဒါကိုသစ္စိကရိယာပฏิဝေဒပါတယ်လေသစ္စိကရိယာပฏิဝေဒမျက်မှောက်ပြုသောအဖြစ်သိသွားတယ်လို့ပြောတာနော်ဒါဒီနေရာမှာမျက်မှောက်ပြုတယ်ဆိုတဲ့သကလုံးထက်ယောဂီတို့နားလည်အောင်ပြောရင်ဆိုက်ရောက်သောအဖြစ်သိတာဘယ်လိုသိတာဆိုက်ရောက်အဲ့ဒီဒုက္ခတွေချုပ်သွားပါတယ်လို့အာယုံပြုတ်သိနေတာမဟုတ်ဘူးနော်ဒီဘက်ကအာယုံပြုတ်ထားတာကဒုက္ခတစ္ဆာဖြစ်ပြနေတဲ့ဒုက္ခတစ္ဆာကြီးကိုအာယုံပြုတ်ထားတယ်အဲ့ဒါအာယုံပြုတ်ထားတဲ့အတွက်အမှန်တိုင်းသိနေတဲ့အတွက်မသိမှုအဝိဇ္ဇာချုပ်လို့သင်္ခါရဝိညာဏ်ဏ်ရုပ်စတဲ့ဒုက္ခတရားတွေချုပ်သွားတာအဲ့ဒီချုပ်ခြင်းသဘောတို့ဆိုက်ရောက်သွားတယ်ဒါဒီဘက်ကတခုချုပ်ပြီဆိုတာနဲ့နောက်နောက်ဒုက္ခတွေမချုပ်ဘူးလဲချုပ်သွားတာအဝိဇ္ဇာချုပ်တာနဲ့သင်္ခါရဝိညာဉ်စတဲ့ဒုက္ခတွေကချုပ်သွားရောအဲ့ချုပ်ခြင်းသဘောတို့ဆက်ရောက်တော့အပြင်ဘာလို့လဲသိသွားတာနော်သူ့အာယုံပြုတ်သိတာမဟုတ်ဘူးနော်အဲ့သူကချုပ်ခြင်းသဘောတို့ဆက်ရောက်သွားပါတယ်လို့ဆိုတာအဲ့ဆက်ရောက်သွားတာကိုပဲသိတယ်လို့သုံးတယ်ရှင်းရှင်းပြောရင်နော်လိုက်ပြီးအာယုံပြုတ်ကြည့်မျက်စိနဲ့ကြည့်တယ်လို့ကြည့်ပြီးသိနေတာမဟုတ်ဘူးသူ့ချုပ်ခြင်းသဘောတို့ဆက်ရောက်သွားတာကိုပဲသိတယ်လို့သုံးတာကဲနောက်တစ်ခုကဘာလဲမေဂတိတာနော်အဲ့တော့အဲ့ဒီလိုယုံနံဖြစ်ပြတရားတွေကိုယုတ်ယုတ်နန်းနန်းနဲ့ရှုပ်ပွားနေတဲ့အချိန်မှာမက်ကြီးရှိပါမပါတော့ဘူးလားပါပါပါမနေ့ကပြောခဲ့တယ်နော်တစ်ချက်ရှုတိုင်းမက်ကြီးမနှမပါတာရှိပါပါယုတ်လို့တစ်ချက်ရှုတိုင်းမက်ကြီးရှိပါနန်လို့တစ်ချက်ရှုတိုင်းအဲ့တော့မိမိကဖြစ်ပြနေတဲ့ယုတ်တရားနန်တရားတွေကိုရှုတိုင်းရှုတိုင်းမှာမက်ကြီးရှိပါပါတဲ့အတွက်ဒါမက်ကသစ္စာပွားတာမှန်ပါပါပွားတာဖြစ်တဲ့အတွက်ဘာဝနာပฏิဝေက
ဘာတယ်လဲဘွားသောအဖြစ်သိတယ်လို့ပြောတာဘယ်လိုသိတာဘွားသောအဖြစ်သိတယ်ဘွားသောအဖြစ်သိတယ်ဆိုတာဟာဘွားတယ်လို့ပြောတာအတူတူပဲနော်ဘွားရကိုပဲဘာလို့ပြောတာသိတယ်လို့သုံးတာအဲ့တော့အဲ့ဒီအချိန်မှာကိုယ်တန်တမ်းမှာမက်ဒီရှင်ပါမဖြစ်ဘူးလားဖြစ်လားအဲ့လိုဖြစ်နေတဲ့အတွက်ကြောင့်မလို့ဘွားသောအဖြစ်သိတယ်လို့သုံးတာအဲ့တော့ဒုက္ခသစ္စာကိုအာယုံပြုပြီးတော့သိတယ်နော်ဒုက္ခသစ္စာအာယုံပြုနေတဲ့အတွက်တဏ္ဍသမုဒိယသစ္စာဟာဖြစ်ခွင့်မရှိသောအဖြစ်ဘာဖြစ်လဲသိသွားတယ်နော်ဖြစ်ခွင့်မရှိတော့မချုပ်ဘူးလားချုပ်သွားတယ်ချုပ်သွားတယ်ဖြစ်ပြီးချုပ်တာမဟုတ်ဘူးနော်ဖြစ်ကိုမလာတော့ဘဲနဲ့ချုပ်သွားတာအဲ့လိုတဏ္ဍကိုဖြစ်ခွင့်မရှိသောအဖြစ်ချုပ်သွားတဲ့အတွက်တဏ္ဍကိုပယ်ပြီးသားဖြစ်သွားပြီအဲ့တော့တဏ္ဍကိုပယ်သောအဖြစ်သိတယ်ဒါအဲ့ဒီအချိန်မှာအမှန်တိုင်းကိုသိနေတဲ့အတွက်မသိမှုအဝိဇ္ဇာကစပြီးတော့သင်္ခါရဝိညာဉ်ဉာဏ်ရောက်တဲ့ဒုက္ခတရားတွေမချုပ်ဘူးလားချုပ်တယ်။အဲ့လိုချုပ်သွားတဲ့အတွက်ဒုက္ခချုပ်ခြင်းသဘောတို့ဆက်ရောက်တော့အဖြစ်ဘာလို့လဲ။သိနေတယ်။ဆက်ရောက်တာကိုသိသွားတာနော်။အဲ့ဒီအချိန်မှာမက္ကသစ္စာမက္ကင်ရှိပါဘွားမနေဘူးလား။ဘွားနေတဲ့အတွက်မက္ကင်ရှိပါကိုဘွားတော့အဖြစ်သိတယ်လို့သုံးတာနော်။တဏှာကိုပယ်တော့အဖြစ်သိတယ်နိရောဓသစ္စာတို့ဆက်ရောက်တော့အပြင်သိတယ်။တင်ကနိရောဓတို့ဆက်ရောက်တော့အပြင်သိတယ်နော်။အဲယုံနဲ့ဒုက္ခတွေတင်ကချုပ်ငြိမ်းသွားတဲ့သဘောတို့ဆက်ရောက်သွားတဲ့အဲ့တော့ဆက်ရောက်တဲ့အပြင်သိတယ်။မေကသစ္စာပွားနေတာဖြစ်တဲ့အတွက်မေကသစ္စာကိုပွားတော့အပြင်သိတယ်။ဒုက္ခသစ္စာကျတော့အာယုံပြုပြီးတော့သိတာ။အဲ့တော့ဆိုကြည့်လေသစ္စာမှတပါမြမေကသိမြင်လျင်လေသစ္စာမတပါးမြမက္ကသိမြင်လျင်ပฏิဝေဒလေကိစ္စသိကြအလုံးပင်ပฏิဝေဒလေကိစ္စသိကြအလုံးပင်ကဲတပါးတည်းကိုအာယုံပြုသိလိုက်တာနဲ့ကြံနဲ့သုံးပါပါမတော့လားပါသွားတဲ့အတွက်လေးပါးကိုသိတယ်လို့သုံးတာနော်အဲ့တော့မက်ကတကယ်သိတာကတပါးအာယုံပြုသိတာကတပါးပဲနော်ဝိပဿနာမက်ကဘာကိုအာယုံပြုလဲဒုက္ခသစ္စာကြံတာကြတော့တဏှာကိုပယ်သွင်းအပြင်သိတယ်ဒုက္ခအဝိဇ္ဇာသင်္ခါရဝိညာဏယုတ်တာလေသစ္စာမှတပါးမြမက်ကသိမြင်လျင်ပฏิဝေဒလေးကိစ္စကြီးကြအလုံးမင်းနဲ့ပฏิဝေဒဆိုထိုးထွင်းသိတယ်လို့ပြောတာကျန်တဲ့သုံးပါးလုံးမှာထိုးထွင်းသိခြင်းကိစ္စပြီးသွားတဲ့အတွက်တပါးသိရင်လေးပါးပါသွားပြီနော်ဒါကဝိပဿနာမက်နဲ့မြင်ဖို့ကဲအရိယမက်နဲ့မြင်ဖို့အရိယမက်နဲ့ဘာကိုအာယုံပြုသိလဲဆိုတော့နိဗ္ဗာန်အငိမ့်တဲ့သဘောနိဗ္ဗာန်ဘာကိုအာယုံပြုသိတာငိမ့်တဲ့သဘောနိဗ္ဗာန်နိဗ္ဗာန်အာရုံပြုပြီးတာနော်အရိယမဉ္ဇဉ်ပေါ်လာပြီးအဲ့ဒီဝိပဿနာဉာဏ်လေးဆုံးသွားတော့လေဥဒိယပိယဉာဏ်ကစားသမတနာဉာဏ်ကစားပြီးတော့ဝိပဿနာဉာဏ်လေးအစစ်အစစ်တက်သွားလိုက်တာနောက်ဆုံးသင်္ခါရုပ္ပခဏဉာဏ်ရောက်တော့ဆုံးရောဝိပဿနာဉာဏ်လည်းဆုံးရောအရိယမဉ္ဇဉ်ပေါ်လာရောအရိယမဉ္ဇဉ်ပေါ်လာတော့ဒီမှာဝိပဿနာအခိုက်တုံးကအာရုံပြုနေတာကဘာလဲဖြစ်ပြက်တရားနော်ယုံနိုင်နေဖြစ်ပြနေတဲ့သဘောကိုအောင်ပြုနေတာအဲ့ဒါကနေအရိယမဉ္ဇဉ်လည်းဖြတ်ခနဲ့ပေါ်လာလိုက်ရောအဲ့ဒီဖြစ်တာပြက်တာတွေချုပ်ဆုံးပြီးတော့ငြိမ့်အေးသွားတဲ့အငြိမ့်တဲ့သဘောလေးပေါ်လာတယ်အဲ့ဒီအငြိမ့်တဲ့သဘောလေးကိုမဉ္ဇဉ်ကအောင်ပြုတာအငြိမ့်တဲ့သဘောကိုဘာလို့ခေါ်လဲနိဗ္ဗာန်နိဗ္ဗာန်နော်အငြိမ့်တဲ့သဘောကိုနိဗ္ဗာန်ဒီကယုံနိုင်အရှုခံနေအလုံးဘာလို့ခေါ်လဲချုပ်သွားတယ်ရှုဉဏ်နေအလုံးနဲ့ချုပ်သွားတယ်အရှုခံရောရှုဉဏ်ရောအကုန်လုံးချုပ်ပြီးတော့အငြိမ့်တဲ့သဘောလေးဖြစ်သွားတယ်အငြိမ့်တဲ့သဘောတည်းသို့တက်ရောက်သွားတယ်အဲ့ဒီအငြိမ့်တဲ့သဘောကိုတက်ရောက်သွားတဲ့အချိန်မှာဒီမဉ္ဇဏ်ကဒီအငြိမ့်တဲ့သဘောကိုဘာလို့လဲအာယုံပြုတယ်ဒါမြင်အရိယမဉ္ဇဏ်ကအာယုံပြုတာအငြိမ့်တဲ့သဘောနိဗ္ဗာန်ကိုအာယုံပြုတယ်လို့ပြောတာနော်ဘာတစ်တာလဲနိရောဓတစ်တာဒါမြင်ရင်အရိယမဉ္ဇဏ်အာယုံပြုတာကနိရောဓတစ္စာအဲ့တော့နိရောဓတစ္စာကိုအာယုံပြုတဲ့အတွက်မျက်မှောက်ပြုသိတယ်လို့သုံးတယ်ဘယ်လိုသုံးလဲမျက်မှောက်ပြုသုံးတယ်မျက်မှောက်ဆိုတာမျက်စိမှအောက်မျက်မှောက်နော်မျက်စိမှအောက်မျက်မှောက်ဒါမြင်ကိုမျက်စိအောက်ကအရာကိုကိုကြည့်လို့မြင်တယ်လို့ကိုမြင်တာတဲ့နိဗ္ဗာန်မြင်တာဟာတကယ်ထင်ရှားတယ်နော်တချို့ကမဉ္ဇဏ်လေးလားပူဉ္ဇဏ်လေးလားဝိဓဝါဆိုပြီးတော့ပြောကြတယ်တတန်တလာတော့တကြိမ်မှမရဘူးသေးတဲ့နိဗ္ဗာန်ကိုတခါတည်းမဲ့ညာနဲ့မြင်မှတော့မိုးကြိုးပြစ်တာနဲ့ထင်ရှားတာပေါ့မသိဘူးလားသိမလားသိပါဘူးအဲ့အငိမ့်တဲ့သဘောနိဗ္ဗာန်ကိုအခုမဲ့ညာကအာယုံပြုတာအဲ့အာယုံပြုတာဟာဘယ်လိုမြင်တာလဲဇဝေဇဝဝတ္တဝါဒနာဆိုတော့မဟုတ်ဘူးမျက်စိမှအောက်အရာဝတ္တတစ်ခုခုကိုမျက်လုံးနှလုံးနဲ့စိုက်ကြည့်လို့မြင်တယ်လို့တဲ့မျက်စိမှအောက်မျက်မှောက်အဲ့ဒီမျက်မှောက်မြင်တယ်လို့ပဲအငိမ့်တဲ့သဘောနိဗ္ဗာန်ကိုအရိယမဲ့ညာနဲ့မြင်သွားတာ
အဲ့တော့အရိယမဉ္ဇဏ်နဲ့တကယ်အယုံပြုတ်ပြီးတော့မြင်သွားတာကဘာသစ္စာလဲနိရောဓသစ္စာအဲ့နိရောဓသစ္စာအငြိမ့်ချက်ကိုမြင်လိုက်တဲ့အချိန်မှာကဲတဏှာဖြစ်ခွင့်ရသေးလားမရပါဘူးတဏှာချုပ်သွားပြီနော်အဲ့တဏှာချုပ်သွားပြီဆိုတော့တဏှာကိုပယ်သောအာဖြစ်သိတာနော်အဲ့တော့အရိယမဉ္ဇဏ်ကအယုံပြုတ်တည်တာကနိရောဓသစ္စာနိဗ္ဗာန်နိရောဓသစ္စာနိဗ္ဗာန်ကိုအယုံပြုတ်တည်တဲ့အချိန်မှာဒီလောက်ငြိမ့်တဲ့အငြိမ့်ချက်တဘောကိုအာယုံပြုတဲ့အချိန်မှာကိုယ်ဘက်ကဒုက္ခတွေကိုလိုချင်တယ်ဆိုတဲ့တဏှာပေါ်အောင်လားခန္ဓာငါးပါးဒုက္ခသစ္စာတရားလိုချင်တဲ့တဏှာမပေါ်တော့ဘူးနော်အဲ့တဏှာချုပ်သွားပြီအဲ့တော့တဏှာကိုမပယ်နိုင်ဘူးကပယ်နိုင်တာဒါပေမဲ့တဏှာဆိုတဲ့သမုဒိယသစ္စာကိုပယ်သောအခြင်းသိတယ်နော်တဏှာသမုဒိယသစ္စာကိုပယ်သောအခြင်းသိတယ်အငြိမ့်တဲ့တဘောနိဗ္ဗာန်ကိုကြတော့မျက်မှောက်ပြုဆက်ရောက်သောအခြင်းသိတယ်နော်ကဲနောက်တစ်ခါဗာသစ္စာလဲမဟုတ်တယ်လေဒုက္ခသစ္စာရဲ့သမုဒိယသစ္စာရဲ့និရောဓသစ္စာရဲ့မေကသစ္စာရဲ့လေးမျိုးမလားဒုက္ခသစ္စာပါမလားမပါသေးဘူးလေနော်ဒုက္ခသစ္စာမပါသေးဘူးမလားကဲဒါမြေဒီကမဲ့ညာကနိဗ္ဗာန်အာယုံပြုနေတဲ့အချိန်မှာဒီဖြစ်ပြည့်ယုံနံနေချုပ်ငိမ့်တဲ့အငိမ့်တဲ့သဘောကိုဘာလို့ခေါ်တာလဲနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုမဲ့ညာနဲ့အာယုံပြုပြီးတော့သိနေတဲ့အချိန်မှာဒီဘက်ကနိဗ္ဗာန်ဒီအင်မတန်ငိမ့်တဲ့အတွက်ကိုယ်ဘက်ကယုံနံပြီမငိမ့်ဘူးနော်ဘုဘကယုံနံတွေကငိမ့်တဲ့တရားဟုတ်တလားမဟုတ်ဘူးငိမ့်တဲ့တရားမဟုတ်ဘူးဒီဘက်ကနိဗ္ဗာန်ကဘာလဲငိမ့်ရတဲ့တရားဘုဘကယုံနံတွေကပူလောင်ဆင်းရဲတဲ့တရားနော်ဒါမြင့်အေးတာကိုမြင်လိုက်တာနဲ့ဘုဘကဟာအပူပဲဆိုတာမပါတော့ဘူးလားဒါမြင့်ကိုသိတာကဒီမှာအရိယမဉ္ဇဏ်ကအာယုပြုတည်တာကဘာလဲနိဗ္ဗာန်និရောဓသစ္စာအငိမ့်တဲ့သဘောအဲ့ဒီအငိမ့်တဲ့သဘောនិရောဓသစ္စာနိဗ္ဗာန်ကိုလည်းအာယုပြုတည်လိုက်ရောကိုယ်ဘက်ကတွေးခဲ့တဲ့ယုံနံမှန်တည်းဟာမငိမ့်ချမ်းတဲ့ဆင်းရဲပူပန်ဒုက္ခသဘောမသိဘူးလားသိလားသိတယ်အဲ့တော့ဘယ်လိုသိတာလဲဆိုတော့ဒီကနိဗ္ဗာန်ကိုအာယုပြုတည်လိုက်တာနဲ့ဟိုဘက်ကဟာတကယ်ဆင်းရဲဒုက္ခတွေပဲလို့ပိုင်းခြားပြီးတော့သိသွားတာဘယ်လိုသိသွားတာပိုင်းခြားပြီးတော့သိသွားတာနော်အဲ့တော့ပရိညာပฏิဝေဒဗါတယ်လေပရိညာပฏิဝေဒပိုင်းခြားပြီးတော့သိသွားတာတဲ့ဒီကအခုမြင်နေတဲ့အငိမ့်တဲ့သဘောနိဗ္ဗာန်ဒီအေးချမ်းပါတယ်လို့သိတဲ့ဖြင့်ဘောဘက်ကယုံနံဖြစ်ဖြစ်သဘာဝအချက်မှန်တယ်များဟာမငိမ့်နဲ့ဆင်းရဲဒုက္ခအမှန်ပဲလို့ပိုင်းခြားပြီးသိသွားတာနော်အဲ့တော့တကယ်အာရုံပြုနေတာကအငိမ့်တဲ့နိဗ္ဗာန်အဲ့ငိမ့်တဲ့နိဗ္ဗာန်အာရုံပြုနေတဲ့အချိန်မှာဘောဘက်ကဟာရီယာအလကားတွေပဲဆိုပြီးတော့လိုချင်တဲ့တဏှာကိုပယ်ထားနိုင်တဲ့အတွက်တဏှာသမုဒိယသစ္စာကိုပယ်သောအဖြစ်သိတယ်ဒီကငိမ့်နေတဲ့အတွက်ကိုယ်ဘက်ကတွေ့ခဲ့တဲ့မငိမ့်ချမ်းတဲ့ယုံနံမှန်တယ်များဟာဆင်းရဲတဲ့ဒုက္ခအမှန်ပဲလို့ပိုင်းခြားပြီးတော့လည်းသိသွားတယ်အဲ့တော့ပဟာဏပရိဝေဒနဲ့ပရိညာပရိဝေဒကဲနောက်တစ်ခါအဲ့ဒီလိုနိဗ္ဗာန်ကိုအောင်ပြုသိနေတဲ့အချိန်မှာမဂ်ကြီးရှိပါမပါဘူးလားပါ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 တစ္စာမဂ်ကတစ္စာအဲ့မဂ်ကတစ္စာကိုပွားရင်းနဲ့သိသွားတာဖြစ်တဲ့အတွက်မဂ်ကတစ္စာကိုပွားသောအဖြစ်သိတယ်လို့ခေါ်တယ်ဘယ်လိုသိတာပွားသောအဖြစ်သိတာနော်အာယုံပြုသိတာမဟုတ်ဘူးနော်မဂ်ကအာယုံပြုသိတာတစ်ခုတစ်ခုပဲဝိပဿနာမဂ်တော့ဘာကိုအာယုံပြုသိခဲ့ရလဲဒုက္ခတစ္စာအခုအရိယမဂ်ကြတော့ဘာကိုအာယုံပြုသိနိရောဓတစ္စာမတူဘူးနော်အဲ့နိရောဓတစ္စာကိုလည်းအာယုံပြုသိရောဘောကဒုက္ခတွေကိုလိုချင်တဲ့တဏှာဆိုတာဘောကိုမနာတော့တခါတည်းချုပ်တော့မှန်ပါဗျာအဲ့လိုပဲဒီကငိမ့်နေတဲ့အတွက်ဘောကတွေ့ခဲ့တဲ့ဖြစ်ပြည့်ယုံနံမှန်များမငိမ့်ဘူးဆင်းရဲတဲ့ဒုက္ခအမှန်လို့ပိုင်းခြားပြီးတော့သိသွားမှန်ပါဗျာနောက်ပြီးတော့အဲ့ဒီလိုဖြစ်အောင်လို့ပွားနေတဲ့မဂ်ကြီးရှိပါကလည်းပါနေတဲ့အတွက်ပွားသောအဖြစ်မဂ်ကတစ္စာကိုသိသွားတယ်ဓမ္မီသစ္စာ၄ပါးမှာတစ်ပါးကိုမဂ်ကအာယုံပြုတ်ပြီးလိုက်တာနဲ့ကျန်တဲ့၃ပါးအကုန်လုံးပေါင်းရင်၄ပါးပေါ့အဲ့၄ပါးလုံးကိုသိပြီးသားမဖြစ်ဘူးလားဖြစ်သွားလားဖြစ်သွားပါတကယ်အာယုံပြုတ်တာကတစ်ပါးနော်ဝိပဿနာခိုက်တုန်းကလည်းတပါးပဲအရိယမေတ္တုန်းကလည်းတပါးပဲတပါးသိတာနဲ့ကျန်တာတွေအကုန်လုံးပါသွားတယ်လို့ပြောတာအဲ့တော့မဉ္ဇဏ်ခိုက်မှပြန်ပြောမယ်နော်ဒီဘက်ကဝိပဿနာနဲ့ရှုသွားလိုက်တဲ့ယုံနာမနဲ့များဖြစ်ချင်းပြည့်ချင်းမပြတ်နှိမ့်ဆက်နေတဲ့အတွက်ဒုက္ခတရားတွေလို့အဲ့ဒီလိုဝိပဿနာနဲ့ဉာဏ်နဲ့မြင်ပြီးတော့တခါတည်းဒီဒုက္ခတရားတွေကိုမလို့ခြင်းတော့ဘူးဆိုတော့ညီငွေလွံ့မြောက်ခြင်းနဲ့စိတ်တွေပေါ်စူးစမ်းအားထုတ်နောက်ဆုံးဝိပဿနာဉာဏ်ဆုံးတော့သင်္ခါရုပ္ပကဉာဏ်အဲ့ဒီဉာဏ်ခိုက်မှလည်းပဲဖြစ်ပြည့်ယုံနာတွေပဲအာရုံပြုနေတော့ရှိသေးတယ်မေကာရုပ္ပကညာနဲ့လွန်သွားရောဘုကသစ္စာနူရောမညာနဲ့မညာတွဲသွားရောမညာခိုက်တဲ့ရောက်ရောအရှုခံယုံနာနေနဲ့ချုပ်ငိမ့်သွားတယ်ရှုသိနေတဲ့နန္တရားတွေလည်းချုပ်ငိမ့်သွားတယ်အဲရှုသိနေတဲ့ဝိပဿနာညာနဲ့အရှုခံယုံနာနေအကုန်ချုပ်ငိမ့်ပြီးတော့အရိယမညာနဲ့အငိမ့်တဲ့သဘောလေးကိုမြင်သွားတယ်ချုပ်ငိမ့်ခြင်းသို့ဆက်ရောက်သွားတာကိုအငိမ့်တဲ့သဘောလေးမြင်တော့ဘာကိုမြင်လာတဲ့និရောဓသစ္စာနိရောဓသစ္စာကိုအရိယမဉ္ဇဏ်ကမြင်တယ်အာယုံပြုတ်ပြီးမြင်တာမျက်မှောက်မြင်တာ
မျက်စိနဲ့ပွင့်ကြည့်လို့မြင်တယ်လို့ကိုမြင်တာမရှင်းဘူးနဲ့ရှင်းလားသဘောဝေဒဝေဒဝါဒသဝေဇဝါမျက်ဖြစ်သေးလားအဲ့လိုမဖြစ်အောင်ကိုမြင်တာနော်အာယုန်ထဲမှာဟိုလိုလိုလိုဒီဟာလိုလိုဒီလိုမျိုးမြင်တာမဟုတ်ဘူးရှင်းရှင်းလင်းလင်းကိုအငိမ့်တဲ့သဘောကိုတွေ့သွားတာအဲ့တော့နိရောဓသစ္စာနိဗ္ဗာန်အငိမ့်တဲ့သဘောကိုလည်းတွေ့သွားရောဟိုဘက်မှာရှိတယ်ယုံနံဖြစ်ပြက်အလုံးဟာမငြိမ်းချမ်းတဲ့ဆင်းရဲဒုက္ခသစ္စာအမှန်ပဲလို့ဒုက္ခကိုပိုင်းခြားသိသွားအောင်အဲဒုက္ခပိုင်းခြားသိတော့အဲ့ဒီဒုက္ခမျိုးလူချင်းပါတယ်ဆိုတော့တဏှာရောဖြစ်သေးလားတဏှာကိုလည်းပယ်တော့အဖြစ်သိသွားပြီနော်တဏှာချုပ်ရောက်သွားပြီပယ်ထားတဲ့အတွက်ချုပ်ရောက်သွားတယ်အဲ့တဏှာပယ်တော့အဖြစ်သိသွားတော့အဲ့ဒီလိုသိအောင်ပွားနေတဲ့မဂ္ဂင်၈ပါးကလည်းအဲ့ဒီချိန်ပါနေတာကိုအဲ့တော့မေဃသစ္စာကိုပွားတော့အဖြစ်သိသွားတယ်ဘာဝနာပရိဝေဒကဲဒါဆိုရင်မဲ့ရဲ့ရှိဝိပဿနာအခိုက်မှလည်းသစ္စာ၄ပါးသိတယ်လို့မဲ့ညာအခိုက်မှလည်းသစ္စာ၄ပါးကိုသိတယ်နော်လက်ပြီးတော့ပါလာလေဖို့ဖုံညာမှလည်းအဲ့ဒီလိုပဲသစ္စာ၄ပါးသိတယ်နော်အရိယမဲ့ညာနဲ့နိဗ္ဗာန်ကိုအာရုံပြုလို့ဖုံညာကလည်းနိဗ္ဗာန်နဲ့အာရုံပြုတယ်နိဗ္ဗာန်တပန်းအာရုံပြုသိပြီးတော့ဉာဏ်နဲ့သုံးပါးဟာသူ့ကိစ္စနဲ့သူပါဝင်ပြီးပြီးသွားတာနော်ခုနအရိယမဲ့ညာတို့ကအငိမ့်တဲ့သဘောဏိရောဓသစ္စာနိဗ္ဗာန်ကိုအာရုံပြုသိတယ်ဉာဏ်နဲ့သုံးပါးဟာသူ့ကိစ္စနဲ့သူပြီးသွားတာအဲ့လိုပဲဖုံညာခိုက်တယ်ဒီလိုပဲဖုံညာကဘာအာရုံပြုလဲနိဗ္ဗာန်ပဲအာရုံပြုတယ်နိဗ္ဗာန်အာရုံပြုသိပြီးတော့ဉာဏ်နဲ့သုံးပါးဟာသူ့ကိစ္စနဲ့သူပါဝင်သောအဖြစ်ပါလို့ဆိုရမယ်သိပြီးသွားတာအဲ့တော့လေသစ္စာမှတပါးမြမက်ကတိဉ္ဉ္တယံပฏิဝေဒလေကိစ္စပြီးကြအာလုံးပင်နဲ့မဉ္ဇဉ်ကနေသစ္စာတပါးကိုအာယုံပြုသိလိုက်လို့ရှိရင်ဉာဏ်နဲ့သုံးပါးသူ့ကိစ္စနဲ့သူ့ပါဝင်သွားတဲ့အတွက်၄ပါးလုံးကိုသိတယ်လို့ခေါ်တယ်ဘယ်နှပါးသိတယ်ခေါ့ကဲအဲ့ဒီလိုမဲ့ရဲ့ရှေ့ကာလဝိပဿနာအခိုက်မှရောမဉ္ဇဉ်အခိုက်မှရောမဲ့ရဲ့နောက်ဘုံဉာဏ်အခိုက်မှရောသစ္စာ၄ပါးကိုသိသွားတာဒီဘာဉာဏ်လဲသစ္စာဉာဏ်ဘာဉာဏ်နဲ့သစ္စာဉာဏ်အဲ့ဒီသစ္စာဉာဏ်နဲ့ဘုရားသစ္စာလေးပါမသိဘူးလက်သိလားသိသွားပြီနော်ကဲနောက်တစ်ခါဘာဉာဏ်လဲကိစ္စဉာဏ်နော်ဆိုကြည့်လေသစ္စာမှာပြုသင်တာသိတာကိစ္စဉာဏ်လေသစ္စာမှာပြုသင်တာသိတာကိစ္စဉာဏ်သစ္စာလေးပါးမှာပြုတင်ပြုတိုက်တဲ့ကိစ္စတွေကိုသိသွားတာဒီဗာဉဏ်လေကိစ္စဉဏ်တံခောပဏိဒံဒုက္ခံအရိယသစ္စံပရိညေယံတိမေဘိကဝေပௌဘေအနတ်နုတ်တုတေသူဓမ္မေသူသကုံဥဒ္ဓပါတိဉာဏံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဩချစ်တတ်တို့ဟောဒီခန္ဓာငါးပါးဒုက္ခသစ္စာတရားဆိုတာပိုင်းခြားသိရမယ့်တရားပါပဲလို့ရှင်းတော့မသိဘူးသေးတဲ့တရားတွေပေါ်မှာငါဘုရားရှင်အတိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိသဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ဒုက္ခသစ္စာဆိုတာဘယ်လိုသစ္စာမျိုးလဲပိုင်းခြားသိရမယ့်သစ္စာဘာသစ္စာလဲဒုက္ခသစ္စာဟာပိုင်းခြားသိရမယ့်သစ္စာနော်ကဲယောဂီတို့ရထားတဲ့ခန္ဓာ၅ပါးယုံနဲ့တရားဒီဘာသစ္စာဒုက္ခသစ္စာအဲဒုက္ခသစ္စာဘယ်လိုပိုင်းခြားသိရမှာနော်ဒီခန္ဓာကြီးကဒုက္ခသစ္စာဘယ်လိုပိုင်းခြားသိရမင်းအဲ့ဒီလိုသိသွားတာဒီဘာညာလဲကိစ္စညာနော်မရှင်းသေးဘူးနည်းနည်းပြောပြမယ်ဒီခန္ဓာကြီးကဒုက္ခသစ္စာအဲဒုက္ခသစ္စာခန္ဓာကြီးကဩဒီခန္ဓာကြီးကဒုက္ခသစ္စာဘာပဲလို့ပိုင်းခြားသိရမယ့်သစ္စာပယ်ရမယ့်သစ္စာမဟုတ်လို့ပြောတာနော်ဆန့်ကျင်ဘက်နဲ့ပြောမှသူကနားလဲမှာဒီခန္ဓာကြီးကဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာဆိုတာပိုင်းခြားသိရင်ကိစ္စပြီးတယ်သိယုံနဲ့ပြီးတယ်လို့ပြောတာနော်ဟောဒီခန္ဓာကြီးကဒုက္ခပါပဲလားလို့အဲ့လိုသိရင်ကိစ္စပြီးပြီလို့ပြောတာပယ်စရာမလိုဘူးတဲ့ပယ်ရမယ့်သစ္စာမဟုတ်ဘူးဆန့်ရောက်စရာမလိုဘူးဆန့်ရောက်ရမယ့်ကိစ္စသစ္စာမဟုတ်ဘူးဘွားမှာဘွားစရာမလိုဘူးဘွားမယ့်သစ္စာမဟုတ်ဘူးလို့ပြောတာနော်ဒါမြင့်ဒုက္ခသစ္စာဘာလို့ရမယ့်သစ္စာပိုင်းခြားသိရမယ့်သစ္စာမှန်တယ်ဒုက္ခသစ္စာပိုင်းခြားသိရမယ့်သစ္စာကိုသူကပယ်လိုက်ရင်မှားပြီနော်မြတ်စွာဘုရားလက်ထတော်ရဟန်းတော်တစုဘုရားရှင်ကိုရောမြတ်ကခန္ဓာနဲ့ပတ်သက်လို့ညီးငွေ့အောင်လို့ဟောလိုက်တာဟောပြီးတော့ငါဘုရားတပါးတဲ့ပြတင်းတော့အောင်မယ်ဆို15ရက်တပါးတဲ့ပြတင်းတော့အဲ့ကိုရောဒီခန္ဓာညီးငွေ့အောင်ပွားလိုက်တာခန္ဓာကြီးကိုလုံးဝမလိုချင်တော့မလိုချင်တော့ဘူးဆိုတဲ့အခါကျတော့ကိုရောတပါးကိုခွင့်ညီးတော့တယ်အရှင်ဘုရားတပည့်တော်တတ်ပြီးသားမှာတပည့်တော်ဒီခန္ဓာကြီးမလိုချင်တော့ဟာမလိုရဲပါဘူးကိုရောတဲ့ဟိုခဏခဏတောင်းပန်တာဘလို့မဟုတ်ဘူးတပါးကလည်းအတင်းချင်းနောက်ဆုံးတော့လက်လာပါနဲ့ဖြားရောင်းတာအရှင်ဘုရားပေါ်သေးသေးမတွက်နဲ့နော်တပိတော့လက်ဘင်းကိုဟိုက်ဓာတ်နဲ့သာခိပေးတပိတော့တေသွင်းရင်ဒီသင်္ကန်းတွေတပိတ်ကြအကုန်လုံးအရှင်ဘုရားရမှာဟင်ဒီလူကငါရမှာအေးရမယ်ဆိုချမယ်ဟိုကလည်းတပိတ်တစ်လုံးနဲ့တတ်မှာ
်တို့ဥသိင်းတဲ့တတိထာနာအဲ့ဒါတတ်မယ်ဆိုတော့တတ်တာတပတ်တတ်ပြီးဟိုတပတ်တပိတော့တတ်ပေးပါအောင်တပိတော့တတ်ပေးပါအောင်ဆိုတကဖရာတပတ်တဲ့တရင်ကိန်းအောင်အာနေထားနေလာရောတန်ခါကတော်တော်နေသွားပြီတကအကုန်ချထဲကြတယ်ဒီတော့ဒုက္ခိတစဉ်းစားကြည့်ခန္ဓာကြီးရဲ့ဗာတိစ္စာနဲ့ဒါဟာဒုက္ခတစ္စာဆင်းရဲမှန်မှန်လို့သိရင်ကိစ္စပြီးတာကိုသူကပယ်လိုက်တာနော်ကဲတတ်ပြတယ်ဆိုတာဘာလို့တတ်လဲပယ်တာပေါ့တပိတော့ကိုတတ်ပြီးသားမှာဒီတော့ဒီခန္ဓာကြီးမလို့ခြင်းလို့ဆိုဒါပယ်လိုက်တာသိုံနဲ့ကိစ္စပြီးတဲ့ဟာကိုသူကပယ်လိုက်တော့မမှောင်လည်းမှားလားနိဗ္ဗာန်မရဘဲနဲ့အလကားဖြစ်သွားတာပေါ့နော်အလကားဖြစ်တယ်ဆိုတော့လုံးဝအလကားဖြစ်တာတော့မဟုတ်ဘူးပေါ့ဘာဖြစ်လဲသူခန္ဓာကြီးငွေအောင်ပွားထားတဲ့အတွက်ဘာဝနာထုံလေးတော့သူ့နောက်ပါသွားတယ်နော်ဒါမဲ့တကယ်တမ်းကျတော့အဲ့လိုလုံးဝမဟုတ်သလားပယ်ရမှာမဟုတ်တာပဲခန္ဓာကြီးမလို့ခြင်းမှုလို့ပယ်ထုတ်ပြရမှာမဟုတ်ခန္ဓာကြီးကဒုက္ခလို့သိရင်ကိစ္စပြီးတယ်အဲ့သိရင်ကိစ္စပြီးတဲ့ဟာကိုသူကပယ်လိုက်တော့မှားရောဒါမြင့်တို့ပရိသတ်တွေခန္ဓာကိုယ်ကြီးကကြီးငွေစရာကြီးပါဆိုတော့လည်းပင်ကြုတ်ခွင့်ဆုလို့မရဘူးနော်မှားသွားမှာအဲ့တော့ဒါဟာဒုက္ခပဲလို့သိရင်ကိစ္စပြီးတယ်ခန္ဓာကြီးကဒုက္ခပဲလို့သိရင်ကိစ္စပြီးတဲ့ဟာကိုသူကမပယ်နဲ့မှားနိုင်မယ်နောက်တစ်ခုသွားမယ်နော်တံခောပဏိတံဒုက္ခသမုဒိယောအရိယသစ္စံဗဟာတဗန္တိမေဘိကဝေဘုဗ္ဗေအနနုတ်တုတေတုဓမ္မေတုသက္ကောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိသဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဥစ္စတုဒီတဏဆိုတဲ့သမုဒိယသစ္စာဟာပယ်ရမယ့်သစ္စာပဲလို့ရှေ့တုန်းကမတိခွဲဘူးသေးတဲ့တရားဒီပေါ်မှာငါဗျာအဋ္ဌဉာဏ်မြတ်တိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိသဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ကဲဒုပရိသတ်တွေတဏ္ဍသမုဒိယသစ္စာဆိုတာဘာလုံးဝမဲ့သစ္စာပယ်ရမဲ့သစ္စာတဏ္ဍဟာသမုဒိယသစ္စာဆင်းရဲဖြစ်ကြောင်းအမှန်ပဲလို့သိယုံနဲ့ပြီးတာသိယုံနဲ့မပြီးဘူးသူ့ကိုပယ်ကိုပယ်ထုတ်ရမှာနော်အဲ့ဒါအရေးကြီးတယ်နော်တဏ္ဍကြတော့ဘာလုပ်ရမှာလဲပယ်ထုတ်ပြရမှာမွေးထားလို့မရဘူးခန္ဓာကြီးကိုနေစင်းနဲ့အမြအစာကျွေးမွေးထားတယ်လို့မွေးလို့ကိုမရဘူး။သူကပဲကိုပဲရမယ်တရား။အဲကြောင့်တဏ္ဍသမုဒိယသစ္စာဆိုတာပယ်ရမယ်သစ္စာဘင်းလို့ငါဘုရားရှေ့တုန်းကမသိခဲ့ဘူးတဲ့တရားဒီမှာအခုသိခဲ့ပြီလို့ဘုရားကသူ့ကိုယ်တိုင်ဒီကိစ္စနဲ့ပတ်သက်လို့ကိစ္စပြီးပြီးပါပြီလို့ကိစ္စပြီးအောင်သိမြင်ပြီးပါပြီလို့သူဝန်ခံထားတာနော်။ကဲဒါဆိုဒုက္ခိတတ္တိခန္ဓာ၅ပါးဒုက္ခသစ္စာတရားကပိုင်ချာသိရမယ်သစ္စာခန္ဓာကြီးကဒုက္ခပဲလို့သိရင်လုံလောက်တယ်နော်တဏ္ဍဟာသမုဒိယသစ္စာအဲတဏ္ဍသမုဒိယသစ္စာပဲကျတော့တဏ္ဍဟာသမုဒိယသစ္စာပဲလို့သိယုံနဲ့မလုံလောက်ဘူးတဏ္ဍကိုဘာလို့ပြန်မှာပဲကိုပဲပြန်မှာအဲ့တော့တဏ္ဍသမုဒိယသစ္စာဒီပယ်ရမယ်သစ္စာလို့လုံတဲ့လုံထိုက်တဲ့ကိစ္စကိုသိနေတာနော်နောက်တစ်ခါဗာသစ္စာနိရောဓသစ္စာတံခောပဏိတံဒုက္ခနိရောဓောအရိယသစ္စံနိသိကတပံတိမေဘိကဝေပုပ္ပေအနနုတ်တုတေတုဓမ္မေတုသက္ကောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဥစ္စတတုတဏ600ဖြစ်တဲ့အငိမ့်တသဘောဒုက္ခ600ဖြစ်တဲ့အငိမ့်တသဘောနိရောဓသစ္စာဆိုတာကမျက်မှောက်ကြည့်ရမယ့်သစ္စာပဲလို့ရှေ့တုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာငါဗျာအဋ္ဌဉာဏ်တွေဖြစ်ခဲ့ပြီးအဋ္ဌဉာဏ်မျက်စိပွင့်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိသဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ကဲဏိရောဓသစ္စာနိဗ္ဗာန်ဆိုတာကဘာလို့ဝမဲ့တရားမျက်မှောက်ပြုဝမဲ့တရားနော်မျက်မှောက်ပြုဝမဲ့တရားမျက်မှောက်ပြုဝမဲ့တရားဆိုတာမျက်စိမှအောင်မျက်မှောက်ဆိုတဲ့သကလုံးတိုင်းပဲမျက်စိနဲ့မြင်တဲ့လို့ကိုတခါတည်းအာယုံပြုမြင်သူ့စီကိုဆက်ရောက်သွားအောင်လုပ်ရမယ်တရားလို့ပြောတာနော်အဲ့တော့နိရောဓသစ္စာနိဗ္ဗာန်တိမျက်မှောက်ပြုရမယ်တရားတနည်းပြောရင်သူ့စီကိုဆက်ရောက်သွားအောင်လုပ်ရမယ်တရားဆက်ရောက်ရမယ်တရားလို့ပြောတာနော်အဲ့တော့နိရောဓသစ္စာနိဗ္ဗာန်ကဆက်ရောက်ရမယ်တရားဩဒီတဏှာချုပ်တဲ့အငိမ့်တဲ့သဘောဟာဒုက္ခတွေချုပ်ထုတ်သွားတဲ့အတွက်နိရောဓသစ္စာနိဗ္ဗာန်ပဲလို့ဒီလိုစိတ်ကနဲ့သိယုံနဲ့ရတာမရောက်သူ့စီရောက်အောင်လုပ်သွားမှာနော်ဆိုက်ရောက်ပြီးတော့မျက်စိနဲ့မြင်တဲ့လူကိုမြင်အောင်လုပ်ရမယ်လို့ပြောတာဒါမှဒီသစ္စာဟာဘယ်လိုအဖြစ်ဖြစ်ရမလဲဒီသစ္စာကျတော့ဘယ်လိုအဖြစ်ဖြစ်ရမလဲဒါသစ္စာလေးပါးနဲ့ပတ်သက်ပြီးတော့လုံးတဲ့လုံးထိုက်တဲ့ကိစ္စတွေကိုမလုပ်ရတာမြင်သွားတာအဲ့ဒါကိုကိစ္စဉဏ်လို့ခေါ်တာနော်ဒုက္ခသစ္စာကျတော့ဩဒါဒုက္ခပဲလို့သိရင်သူကလုံလောက်သွားပြီသမုဒိယသစ္စာတဏှာကျတော့ဟင်းနင့်ကိုထားလို့ကိုမရဘူးပယ်ရမှာအဲ့လိုကိုသိထားမှာနောက်တစ်ခါနိရောဓသစ္စာနိဗ္ဗာန်ကြပြန်တော့သူ့စီကိုဆိုက်ရောက်အောင်သွားသူ့ကိုမျက်စိနဲ့မြင်တယ်လို့အာရုံပြုမြင်အဲ့ဒီလိုဆိုင်ရောက်မျက်မှောက်ပြုရမယ်တရားပဲလို့ငါတရားရှင်းတော့ကမသိဘူးသေးတဲ့တရားတွေပေါ်မှာအခုသိလာခဲ့ပြီတဲ့ကြည့်တော့ဗာကြံနေလေမေကသစ္စာတံခောပဏိတံ
ဒုက္ခနိရောဓဂามိနိပရိပရာအရိယအသစ္စံဘာဝေတပန္တိမေဘိကဝေဘောဘေနနုတုတေတုဓမ္မေတုသကောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိညံတော်မြတ်ဥစ္စေတတုစေရချုံရနိဗ္ဗာန်သို့ရောက်ကြောင်းအမှန်ဖြစ်တဲ့မဂ္ဂင်၈ပါးအကျင့်တရားမဂ္ဂသစ္စာဆိုတာကပွားများရမယ့်သစ္စာပါပဲလို့ရှေ့တုန်းကမတိဘူးသေးတဲ့တရားတွေပေါ်မှာငါဘုရားအသိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိဇ္ဇဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ကဲမဂ္ဂသစ္စာဆိုတာဘာလို့ရမယ့်သစ္စာပွားရမယ့်သစ္စာဒါပြည့်ရင်မဂ္ဂင်၈ပါးရည်တွေ့တတ်အောင်လည်းရတယ်မရဘူးမရကိုယ်တန်မှာအချိန်ချင်းဖြစ်အောင်ပွားနေရမှာနော်တမ္မာတတိတမ္မာဝါယမတမ္မာတမာတိဆိုတဲ့တမာတိမခင်နေတမ္မာတတိတမ္မာသင်္ကပ္ပဆိုတဲ့ပညာမခင်နေကိုယ်တဏ္ဍာမှာဖြစ်နေအောင်ကိုပွားရမယ့်သစ္စာလို့ပြောတာနော်ဒါမြင်ရင်မေကသစ္စာကဘာလို့ရမယ့်သစ္စာပွားရမယ့်သစ္စာကိုစိတ်ကူးနဲ့သိနေုံနဲ့ရမလားမရဘူးမရဘူးအဲ့တော့စိတ်ကူးနဲ့သိနေုံနဲ့မရဘူးပွားကိုပွားရမယ့်သစ္စာနော်အဲ့တော့ပြန်ပြောမယ်ဒုက္ခသစ္စာဆိုတာကပိုင်းခြားသိရမယ့်သစ္စာသမုဒိယသစ္စာဆိုတာကပယ်ရမယ့်သစ္စာနိရောဓသစ္စာဆိုတာဆိုင်ရောက်ရမယ့်သစ္စာသူ့စိတ်ကိုမဆိုင်ရောက်မခြင်းမငြိမ်းဘူးနော်မေကသစ္စာဆိုတာဝါညာရမယ့်သစ္စာလို့သစ္စာ၄ပါးမှာတစ်ပါးတစ်ပါးမှာလုံးနဲ့လုံးထိုက်တဲ့ကိစ္စတွေကိုသိမြင်သွားတာဘာညာလဲကိစ္စညာအဲ့တော့သူ့ကိစ္စနဲ့သူတူလားမတူဘူးဒုက္ခသစ္စာကပရိညာကိစ္စပိုင်းခြားပြရမယ်ကိစ္စသမုဒိယသစ္စာကပဟနာကိစ္စပယ်ရမယ်ကိစ္စနောက်နိရောဓသစ္စာကဉာဏ်ရောက်ဉာဏ်ဆိုင်အောင်ကိစ္စသစ္စကရိယာကိစ္စမေကသစ္စာကဘဝမြအမယ်ကိစ္စဘာဝနာကိစ္စသူ့ကိစ္စနဲ့သူမတူဘူးနော်အဲ့တော့သစ္စာတစ်ပါးတစ်ပါးမှာသူ့ကိစ္စနဲ့သူပိုင်းခြားပြီးတော့သိသွားတာဒီကိစ္စညာနော်ကဲကိစ္စညာပြီးတော့ဘာညာလဲကတ္တညာနဲ့ကတ္တညာကြတော့တံခောပဏိတံဒုက္ခအရိယသစ္စံပရိညာတန္တိမေဘိကဝေပုပ္ပေနနုတုတေတုဓမ္မေတုသကောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိညံတော်မြတ်ဥစ္စေတတုဒီခန္ဓာငါးပါးဒုက္ခသစ္စာတရားဆိုတာပိုင်းခြားသိရမယ့်သစ္စာအဲ့ဒီပိုင်းခြားသိရမယ့်ဒုက္ခသစ္စာကိုငါဘုရားပိုင်းခြားသိပြီးပါပြီလို့ရှေ့တုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာအသိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိဇ္ဇာဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့ဒုက္ခသစ္စာဆိုတာပိုင်းခြားသိရမယ့်သစ္စာအဲ့ဒီပိုင်းခြားသိရမယ့်ဒုက္ခသစ္စာကိုငါဘုရားပိုင်းခြားသိပြီးပါပြီလို့သိတဲ့ဉာဏ်ဒီဘာညာလဲကတ္တဆိုကြည့်နော်ကိစ္စပြီးလျင်ဒီကြောင့်ဉာဏ်ခေါ်တွင်ကတ္တဉာဏ်ကိစ္စပြီးလျင်ဒီကြောင့်ဉာဏ်ခေါ်တွင်ကတ္တဉာဏ်ကိစ္စပြီးရင်ပြီးပြီလို့ညင်တာကကတ္တဉာဏ်အဲကတ္တဉာဏ်ကဘာပြောတာလဲဆိုတော့မက်ဖို့ရဲ့နောက်မှာပေါ်လာတဲ့ပိဿဝခဏဉာဏ်ကိုပြောတာမဲ့ဉာဏ်ပုံဉာဏ်ပေါ်ပြီးရင်ကျင်းပြီနောက်ကထင်မြင်တဲ့ပိဿဝခဏဉာဏ်ပေါ်ကိုပေါ်တယ်ဆင်ကျင်တဲ့ဉာဏ်ပေါ်လာတော့ဆင်ကျင်တဲ့ဉာဏ်နဲ့ဩဒါဒုက္ခသစ္စာပိုင်းခြားသိရမယ့်သစ္စာသိပြီဗလားကြည့်လိုက်တော့သိပြီသွားပြီသူအဲ့လိုသိတာအဲ့တော့ပိုင်းခြားသိရမယ့်သစ္စာကိုပိုင်းခြားသိပြီပြီလို့သိလိုက်တော့ဒါကိစ္စပြီးရင်ပြီးတယ်လို့သိတာပေါ့အဲ့တော့ကိစ္စပြီးသွားတာကိုပြီးမှန်သိတဲ့ဉာဏ်ဒီပါလေကတ္တဉာဏ်ကနတကတံကောပဏိတံဒုက္ခသမုဒိယောအရိယသစ္စံပဟိနန္တိမေဘေကဝေပုပ္ပေနနုတုတေတုဓမ္မေတုသကောဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိယံတော်မြတ်ဥစ္စေတတုတဏသမုဒိယသစ္စာဆိုတာပယ်ရမယ်သစ္စာပါအဲ့ဒီပယ်ရမယ်သမုဒိယသစ္စာကိုပယ်ပြီးပြီလို့ငါဘုရားရှိတုန်းကမတိဘူးသေးတဲ့တရားတွေပေါ်မှာအသိဉာဏ်မျက်စိဖြစ်ခဲ့ပြီးဉာဏ်ပညာတွေဖြစ်ခဲ့ပြီးဝိဇ္ဇာဉာဏ်တွေပွင့်ခဲ့ပြီးအလင်းရောင်တွေဖြစ်ခဲ့ပြီးတဲ့။ဘာပြောတာလဲဆိုတော့တဏ္ဍသမုဒိယသစ္စာကဘာလို့ရမယ့်သစ္စာ။ပယ်ရမယ့်သစ္စာ။အဲပယ်ရမယ့်သစ္စာပယ်ပြီးမလားလို့မက်ဖို့နောက်ကသစ္စာဝခဏဉာဏ်နဲ့ပြန်ဆင်ခြင်ကြည့်တာ။ဆင်ခြင်ကြည့်တော့ဩပယ်ပြီးသွားပြီတဏ္ဍငါမရှိတော့ဘူးလို့သိသွားပြီ။အဲလိုပယ်ရမယ့်သစ္စာကိုပယ်ပြီးပြီလို့သိတာဒီဘာညာလဲ။ကတ္တညာ။လုံးတဲ့လုံးထိုက်တဲ့ကိစ္စပြီးသွားပါပြီလို့သိတဲ့ညာကကတ္တညာ။နော်။အခုပယ်ရမယ့်သစ္စာကိုပယ်ပြီးသွားပြီလို့ပြန်ကြည့်လိုက်တော့မသိဘူးလားသိတာ။သိတယ်အဲ့ဒါမက်ဖို့နောက်မှာလာတဲ့ဉာဏ်နော်မက်ဖို့ပြီးမှနောက်ကနေပြန်ဆင်ခြင်းတဲ့ဉာဏ်ကဲနောက်တစ်ခါနိရောဓသစ္စာတံကောပဏိတံဒုက္ခနိရောဓောအရိယသစ္စာ
ဒေသိကတံဒီမေဘေသဝေပုပ္ပေနနုတုတေတုဓမ္မေတုဇဂုံဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိညာတော်မြတ်ဥစ္စတတုနိရောဓသစ္စာအငိမ့်တသဘောနိဗ္ဗာန်ဆိုတာဆက်ရောက်ရမဲ့သစ္စာအဲ့ဒီဆက်ရောက်ရမဲ့သစ္စာကိုငါဘယဆက်ရောက်ပြီလားလို့ပြန်ကြည့်လိုက်တဲ့အခါဆက်ရောက်ပြီပါပြီလို့ရှေ့တုန်းကမသိဘူးသေးတဲ့တရားတွေပေါ်မှာအသိဉာဏ်မျက်စိဖြစ်ခဲ့ပြီတဲ့နိရောဓသစ္စာနိဗ္ဗာန်ဆိုတာဆက်ရောက်ရမယ်သစ္စာအဲ့ဒီဆက်ရောက်ရမယ်နိရောဓသစ္စာအငိမ့်တသဘောနိဗ္ဗာန်တို့ဆက်ရောက်ပြီးပြီနားလို့ကြည့်လိုက်တော့ဆက်ရောက်ပြီးသွားပြီလို့သိလိုက်တဲ့ဉာဏ်ဒီပါလေကတ္တဉာဏ်ဒီကိစ္စလောက်ပြီးပလာကျဲဆိုလောက်ပြီးပြီလို့သိတဲ့ဉာဏ်ကိုကတ္တဉာဏ်လို့ပြောတာနော်ဆက်ရောက်မယ်အလုပ်ကိုဆက်ရောက်ပြီးပြီလို့သိလိုက်တော့ကတ္တဉာဏ်ညနောက်တစ်ခါမေကသစ္စာတံကောပဏိတံဒုက္ခနိရောဓဂ ामि နိပရိပရာရိယသစ္စံဘာဝိတံတိမေဘေကဝေပုပ္ပေနနုတုတေတုဓမ္မေတုသေကုံဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိညာတော်မြတ်ဥစ္စေတတုဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်စေကြောင်းအကျင့်ကောင်းအမှန်ဖြစ်တဲ့မေဃသစ္စာဆိုတာပွားရမယ့်သစ္စာပါအဲ့ဒီပွားရမယ့်မေဃသစ္စာကိုငါပွားပြီပြီလားလို့ပြန်ကြည့်လိုက်တဲ့အခါမှာပွားပြီပါပြီလို့ရှင်းတုံးကမသိဘူးသေးတဲ့တရားတွေပေါ်မှာအတိညာမျက်စိဖြစ်ခဲ့ပြီဉာဏ်ပညာတွေဖြစ်ခဲ့ပြီဝိဇ္ဇာဉာဏ်တွေပွင့်ခဲ့ပြီအလင်းရောင်တွေဖြစ်ခဲ့ပြီတဲ့ကဲမေကတ္တသစ္စာဘာလို့ဝါမဲ့တ္တသဘွားမဲ့တ္တသအဲ့ဘွားမဲ့တ္တသကိုငါဘွားပြီးပလားလို့ပြန်ကြည့်တာနော်ပြန်ကြည့်လိုက်တော့ဘွားပြီးပြီလို့သိသွားပြီကိစ္စပြီးတော့ပြီးကြောင်းသိသွားတဲ့ဉာဏ်မလို့ဘာလို့ခေါ်လဲကတ္တဉာဏ်ကဲဒါဆိုရင်တ္တသ၄ပါးကိုဓာကဒုက္ခဓာကသမုဒိယဓာကနိရောဓဓာကမေကလို့သိသွားတဲ့ဉာဏ်ကတ္တဉာဏ်ဒီဒုက္ခဆိုတာကပိုင်းခြားသိရမယ်သစ္စာ၊သမုဒိယဆိုတာကပင်ရမယ်သစ္စာ၊និရောဓဆိုတာကဆိုက်ရောက်မြင့်မောက်ပြုရမယ်သစ္စာ၊မေဃဆိုတာပွားရမယ်သစ္စာလို့လုံးတင်လုံးထိုက်တဲ့ကိစ္စတွေသိသွားတဲ့ဉာဏ်ကကိစ္စဉာဏ်။အဲ့ဒါလုံးတင်လုံးထိုက်တဲ့ကိစ္စအလုံးငါလုတ်ပြီမလားလို့ပြန်ကြည့်လိုက်တော့ပြီးသွားပြီလို့သိတဲ့ဉာဏ်ကကတ္တဉာဏ်။အဲ့ဒီဉာဏ်၃လေးဒီ၁၂မျိုးဘုရားရသွားပြီနော်။သိသွားပြီလို့မြတ်စွာဘုရားကပြောတာ။အဲ့လိုလည်းပြောပြီးတော့ဗာဆက်ပြောလဲဆိုတော့ယာဝကိဝံသပဏဘေကဝေဣမေသူသတုသူအရိယသစ္စေတုဧဝံတိပရိဝတံဓဝရတကာရံယထာဘူတံညာနာတတနံနသူဝိတုတံဟောတိနေဝတဝံဘေကဝေသတေဝကေလောကေသမာရကေသဗျမကေသတမနာဗျမနိယပဇာယသဒေဝမနုဿာယအနုတရံသမ္မာသံဘောတေအဘိသံဗုဒ္ဓောတိပိစိညာတိယတော်မြတ်ဥစ္စေတတုရှေ့တုန်းကအခုငါဘုရားဓမ္မစကြာတရားမဟုတ်ခင်ရှေ့တုန်းကအဲ့ဒီသစ္စာလေးပါးတရားတွေကိုတစ်မျိုးတစ်မျိုးမှဉာဏ်၃ပါးနဲ့၃မိနစ်၁၂မျိုးသောအချင်းညာအပြင်မသိခဲ့သေးတဲ့အတွက်ဒုက္ခရစရိယာကျင့်နေတဲ့အခိုင်မှာဒါတွေကိုငါသိပါပြီလို့ငါဘုရားဝန်မခံခဲ့ဘူးပါဘူးတဲ့ယတောသာခောမေဘေကဝေဧဝံဣမေတုသတုတုအရိယသစ္စေတုဧဝံတိပရိဝတံဓဝရတကာရံယထာဘူတံညာနတတနံသူဝိတုတံဟောတိအတဟံဘေကဝေသတေဝကေလောကေသမာရကေသဗျံမကေသတမနဗျမနိယပဇာယသတေဝမနုဿာယအနုတရံသမ္မာသမ္ဗောတေအဘိသံဗုဒ္ဓောတိပိစိညာပိယံတော်မြတ်ဥစ္စေတတုအခုတော့နာဗျာရှင်ကိုယ်တော်မြတ်ကြီးအဲ့ဒီသစ္စာလေးပါးအပေါ်မှာတစ်မျိုးတစ်မျိုးသုံးပါးသုံးပါးနဲ့သုံးလေးဒီ12ပါးသောအချင်းအားဖြင့်ဒီသစ္စာတွေသိခဲ့တဲ့အတွက်တက္ကလောကလုံးမှာအမျက်ဆုံးလူနာပြမတ္တဝအလုံးထဲမှာအမျက်ဆုံးဖြစ်တဲ့အတုမရှိသံမာသံဘောတိဉာဏ်ရလို့ငါဖျားဖြစ်ပြီလို့အခုမှငါဖျားဝန်ခံတာတဲ့ဟိုဒုက္ခရစရိယာကျင့်တော့ဝန်ခံခဲ့လားဝန်မခံခဲ့ဘူးမင်းတို့ငါပင်ပြုစုရတာပင်မနဲ့ကိုယ်စိတ်ချမ်းသာရရပါသေးတော့ဆိုပြီးတော့ငါသစ္စာသိပြီလို့တခါမှမပြောခဲ့ဘူးဘူးတဲ့အခုမှသိလို့သိတယ်လို့ငါဘုရားပြောတာအဲ့ဒီလိုလဲပြောလိုက်ရောဟိုကသစ္စာဝတိငါဥစိတ်ထဲမှာတရားကိုအတော်ဘာဖြစ်သွားလဲသဘောကျသွားနော်သဘောကျသွားပြီဒီတော့ဘုရားကဏိကုံးချုပ်စကားလေးဘာထက်ပြောလဲဆိုတော့အာကုတ်ဗာမေဝိမုတ်တိညာနေသာပဏ္ဏမေတ္တနံဥဒ္ဓပါတိအကုပ္ပမေဝိမုတ်တိအယမန္တိမာဇာတိနတ္တိဒါနိကုဏဘောတိငါဘုရားမှာဉာဏ်ဖြစ်လာတယ်အကုပ္ပမေဝိမုတ်တိကိလေသာတွေမှာငါရဲ့လွတ်မြောက်မှုသည်ဘယ်တော့မှမပြတ်တော့ဘူးတဲ့အခုလွတ်ပြီးတော့နောင်ပြန်အမိခံရမယ်ဆိုတာရှိကုန်မရှိတော့အယမန္တိမာဇာတိဒီဘဝဖြစ်ရခြင်းဆိုတာနောက်ဆုံးခန္ဓာနတ္တိဒါနိပုဏ္ဏဘောတိနောက်တစ်ကြိမ်ဘဝတင်မှာခန္ဓာတင်ငါအတွက်မရှိတော့ဘူးဘဝဆုံးသွားပြီလို့ပြောတာနော်အနိဗ္ဗာန်ရောက်ပြီလို့ပြောတာကဲအဲ့ဒီလိုနဲ့ဘုရားကြွေးကြော
พญาแล้วไปจ้วยจ่อพี่ยอหอริมาเตยานาปริตัพဖြစ်တယ်ณัตติณัตติไม่ရှိล่ะไอ้นี่ณัตติတွေကဘုံမသွေးณัตติကစကြွေးကြော်လာမာမာတန်ဗုဒ္ဓဘုရားရှင်ဟာဣတိပတနာမိဂရောင်တော်ထဲမှာလူနာပြမတ္တဝဓာတ်ဆုံးတရားမှာမဟောနိုင်တဲ့ဓမ္မစကြာတရားကိုလူကြီးမှာဟောနေပြီဆိုတော့တခါတည်းကြွေးကြော်လိုက်ဘုံမသွေးณัตติကြွေးကြော်တော့ယုတ်ကသုณัตติကထကြွေးကြော်သူတို့အတန်ကြတော့အာကာသသုဏတ်တိဇတုမာရတဝရိန္ဒယံမာတုတိတနေမနာရတိနတ်ကြီး၆ကြာနှံ့တော့တာပဲတခါလဲသင်္ကသင်္ကအော်သွားကြကြကျွေးကြကြတာနတ်တိအတန်ကြတော့ဟိုမြန်မာတွေကလည်းတခါဆက်ပြီးတော့အော်ကြပြန်အောင်ကျွေးကြကြပြန်အောင်ဘုရားဣတိပတနာမိဂရောင်တော့အတွင်းမှာဓမ္မစကြာတရားဟောနေပြီဆိုပြီးတော့တခါလဲကျွေးကြကြအဲ့လိုကျွေးကြအတန်လဲဆုံးရောတသောသောစကြာဝလာတ္ထာအရှိအနောက်တောင်မြောက်အထက်အောင်တဲ့အင်းမတန်ပြင်းပြထန်တာကိုတုံ့ထုတ်ပါတယ်အခုကပြောဆိုငရင်လောက်တူမျိုးပေါ့အရှိအနောက်လည်းလှုပ်တယ်တောင်မြောက်လည်းလှုပ်တယ်အထက်အောင်လည်းလှုပ်တယ်အဲဒီလိုလည်းလှုပ်ပြီးရောတရားနာနေတဲ့နတ်ပြမာတွေကိုရောက်ကိုဝါထုံးနေတောက်ပါဆိုနဲ့တရားနာနေတဲ့နတ်ပြမာတွေတဲ့တန်လုံးနဲ့အလင်းရောင်ကြီးဟောဒီလောကရဆက်ကြဝလာကြီးမှာပေါ်လာခဲ့တယ်တဲ့အလင်းနှံကြီးအလင်းရောင်ကြီးကတခါတည်းတလောကလုံးကိုနင်းထိန်လို့နတ်ပြမာတွေတဲ့တန်လုံးစွာပေါ်လာခဲ့တယ်အဲဒီလိုပေါ်လာပြီးတော့ရသော်ဘုရားရှင်ရဲ့တရားဒေသနာတော့ဆုံးသွားပြီတရားဆုံးတော့ဘယ်သူသစ္စာသိသွားလဲဆိုအရှင်ကွန်းထင်ညဘယ်သူသိသွားလဲအရှင်ကွန်းထင်ညသိသွားပြီသိသွားတာနဲ့တပြိုင်တည်းသူကလည်းပဲရသော်ဘုရားတမယဟန်ပြုတ်ဝင်တောင်းယဟန်ပြုတ်ဝင်တောင်းတော့ယဟန်အဖြစ်ကိုရသွားပြီနော်ယဟန်အဖြစ်ကိုရသွားပြီတော့ရသော်ဘုရားကနောက်တနေ့ဒီတရားနောက်တနေ့ဒီတရားဆိုပြီးတော့နောက်တစ်၄ရက်ဆက်ဟောတယ်၄ရက်ဆက်ဟောလိုက်တော့မင်းစားဝတ်ကြီးဘယ်နှဦးလဲငါ့ပထမတည့်ရက်မှာတပတ်နောက်တည့်ရက်တပတ်ဆိုတော့အလုံး9ရက်ဟောလိုက်တော့ဘယ်နှပါလဲ9ပါနောက်တည့်ရက်ဆက်ဟောတော့နောက်သေးပါပါပြီးသွားတာနော်အဲ့တော့ဘယ်နည်းရက်နေရောက်တော့လဲဝါဆိုလာပြင်းတော့9ရက်နေရောက်တော့ပြီနော်လာပြင်းနေအစဟောတာဟုတ်9ရက်တိုင်းတိုင်းဟောတော့9ပါရသွားပြီသစ္စာ၄ပါအဲ့ဒီလာပြင်းကြောင့်9ရက်နေရောက်တော့မှအနတ္တလက္ခဏာတုတ်ကိုဟောပြီလေအနတ္တလက္ခဏာတုတ်လဲဆုံးရောအဲ့ဒီ9ပါလုံးယဟန္တာဖြစ်ကုန်နေတဲ့နာပါလုံးပါဖြစ်သွားယဟန္တာဖြစ်ကုန်နေအကိမ့်ပြီသရိတော်တံမောယာဝမကံဝိပစ္စတိဓတမသရထသတ္တမံတာရဝောတ္ထုသာတနေတာရဝောနှလုံးပြောပြဦးတရားနာပရိသတ်ပေါင်းသူတော်ကောင်းတို့တ္ထုသာတနေဗုဒ္ဓမြတ်စွာသာသနာတော်ကြီးမှာမကိမ့်ပြီသရိတော်တစ်ကြိမ်တစ်ခါမြတ်ရှင်ကြံပွားမြတ်အထောက်ရသောဓမ္မောယခုကဲ့သို့သောဝိပဿနာတရားသည်ယဝမကမဉ္ဇဉ်လေးပါတို့တိုင်အောင်ဝိပစ္စတိအကျိုးပေးတတ်ပါ၏တသမာထို့ကြောင့်သတ္တမံသူတော်ကောင်းတရားကိုစရထာအခွင့်သာတောင်းအခါကောင်းမှအကြောင်းတိုက်ဆုံးကြိုသာ၍ကျင့်သုံးလိုက်ကြလေကုန်ရသတည်းယခုလိုတရားမျိုးဆိုတာကတစ်ချိန်လောက်ကျင့်ပြည့်ရင်ပဲမဉ္ဇဉ်လေးပါတိုင်အောင်အကျိုးပေးနိုင်တဲ့အတွက်ကြောင့်မလို့သာသနာနဲ့ကြုံတော့မှတစ်ချိန်တစ်ခါတော့မကျင့်နိုင်ဘူးလားကျင့်နေလားကျင့်နေပါဗျာအဲ့တစ်ချိန်လောက်များအခုလိုကဲ6ရက်တိုင်းတိုင်းဒီတရားကိုနားတယ်ဒီတရားကိုကျင့်တယ်အဲ့လိုတစ်ချိန်လောက်ကျင့်ပြီးနောင်တစ်သက်လုံးအခွင့်မသားလို့မကျင့်ဖြစ်တော့မှမဲ့ညာ၄ပါးရောက်တော့တဲ့ပါရမီကုသိုလ်ကိုမှရသွားပြီနော်ဒါကြောင့်မလို့ဘုရားသာသနာနဲ့ကြုံတော့အခွင့်ကောင်းတော့မှဒီတရားတွေကြိုးစားပြီးတော့ကျင့်ကြပါလို့တိုက်တွန်းထားတာနော်ကဲဒီတော့ဦးဇင်းတို့တရားဓမ္မအပေါင်းသူတော်ကောင်းတို့လည်းပဲမဉ္ဇဉ်ပုံဉ္ဇဉ်ရဲ့အခြေခံမျိုးစေ့ကိုရရှိကအဲ့ဒီမျိုးစေ့မြန်မြန်ရင့်တံပြီးတော့နိဗ္ဗာန်ကိုလင်းမြန်စွာရောက်နိုင်ကြပါစေလို့ပတ္ထနာသူပြုရင်းနဲ့တရားဤကုန်ချုပ်ကြရအောင်။ဗောရိယပစ္စယဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံသုလပန္တုပမောတံတုသတေဝကံနောမြင့်မြတ်တာကြီးပါရမီရင်ကျူးဇာနိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂမတ္တပြန်ဟောကြား၏ပွားများခြင်းကြံပန်ပန်ကျောကအတ္တဝတ္တိဤကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလည်းအခိုင်တစဉ်ကိုပြန်ရှင်းစကုဒုက္ခဉ္စံဗောရိညာဤမေဇယဥပ္ပန္နတိယအမိယ၍မောချာကြ